သူကြည့်တာမှန်တယ်များကရောလို့ပြောတာတော့သူရဲ့ထုတ်တာကျင်တာကြောင့်ပဲထုတ်တဲ့ရှင်ထုတ်တာကျင်တာအနေနဲ့ပြောကြည့်တာဒီဖြစ်လာတာလို့ပြောတော့အဲ့ဒီလိုပြောရင်လည်းဒါကိစ္စတို့ပိုင်းရေယုံပါပဲနော်ဒိဋ္ဌသောဘဆရာအတကယ်တော့ဒိဋ္ဌအဲထောက်ချပြီးကြတာလားခုထောက်ချပြီးကြတာသဘောပါတာဖြစ်သွားတယ်လို့ဆိုတော့အဲအတိကိုထောက်ချပြီးတော့လုပ်ကျင့်ဖြစ်တယ်လုပ်တဲ့အကျင့်မျိုးကိုထောက်ဆပြီးတာလားတိဖြစ်တယ်အတိဟာသူ့အတာသူ့ဘက်မှာဝိရိယပါလာတာမဟုတ်ဘူးတော့ဆင်တော့လုပ်ချက်တွေပေါ့ကျင့်ချက်တွေပေါ့မှာပြီးတာလားကျင့်တာသူကျင့်တာကိုသူအားကြောက်တာပေါ့နော်အဲ့ဒီလိုနေပြီးတော့သူ့အတိဖြစ်လာတယ်အဲ့ဒီအတိတွေကနေပြီးတော့ပဲသူရဲ့ပြောဆိုတာတို့ပြုလုပ်တာတို့ပြထိုက်တာတို့ဆိုတဲ့အကျင့်ကိုအဲ့ဒါဒီကြံလာတယ်လို့ပြောတော့တော့အဲကြောင့်လည်းတစ်ခုတစ်ခုထောက်ဆပြီးဖြစ်တာဖြစ်တဲ့အတွက်အဲ့လိုထောက်ဆပြီးဖြစ်ချက်ကိုသိစသူဘာလို့ပြောလာပါလဲကတော့အဲတော့ကျွတ်တော့ဒီပရိသတ်သောဘကိုနားလည်လိုက်ကြောက်လည်းနားလည်ကြတော့ဒီကတော့ဟောဖျားဆိုတာဟာလူထုလူချိုင်းကြီးမဟုတ်ဘူးသာထိပေါ်ရနော်ဒါကျိုးတော့ဘုရားဆိုတာဟာတကယ်ထူထမ်းသူတဲ့မှာတော့ထိတ်တန်းထူထမ်းသူလို့ပြောလေပိုက်ကြတာဟုတ်ရနော်ပါဗျာအထူထမ်းတယ်ဆိုမှတော့တော်မသူနဲ့မှနိုင်လို့လိုက်လို့ရှင်မပြရနိုင်တော့အောင်သူထူနေတဲ့ပုဂ္ဂိုလ်ကြီးလို့ပိုက်ကြတာရနော်တကယ်တမ်းကတော့သူလည်းပဲဒီအလုံးလုံးလို့ဖြစ်တာပဲနော်ပါအတိရှိလို့လည်းသူလုံလုံနိုင်တာပေါ့နော်အဲလိုမျိုးလို့ဖြစ်တယ်ဒီပဋိသဓမ္မပတ်ကိုသူကနေတော့ရပြီအဲလက်တီသွားတာဟုတ်ဒီပဋိသဓမ္မပတ်ကိုအဲရတယ်ပဋိသဓမ္မပတ်သိတယ်ဆိုတာဟော၆ဆပြီဖြစ်သွားတယ်ဖြစ်သွားချက်ပဲသိတယ်ဒါတော့သိတာမှန်များတိုင်းကလည်းပဲလောကနေကြီးဖြစ်တာပဲပေါ့နော်ပြောတယ်အလုပ်ပြုတယ်အလုပ်နေတဲ့အလုပ်ပေါ့နော်အဲဒါကပြောတာတွေပြုတာတွေနေတာတွေတိုင်းကလည်းပဲသိတာတွေကကြည့်ဖြစ်ဖြစ်ထားလို့ပြောပါပေါ့နော်တမန်ပါဗျာအဲ့လို့ဆိုတော့တစ်ခုတစ်ခုထောက်ဆပြီးကြလားအဲဖြစ်နေတာပေါ့နော်ဖြစ်နေလို့ပြန်ပြန်ဖြစ်နေလားသိတာနဲ့လှုပ်လိုက်လို့ဒါလှုပ်တာကြောင့်ဝင်လို့သိတယ်ဆိုတာကလောက်တာကိုဖြစ်စေတဲ့တိတာကိုပဲပြပြီးပြနေတာလားလို့ဆိုတော့လို့တော့မဟုတ်ဘူးပြတော့အာသူကတိတဲ့အတွက်သူလုပ်ပြီးလုပ်တိုင်းပြီပေါ့ပြောတာတွေလည်းပြောတိုင်းပြီပြူတာတွေလည်းပြူတိုင်းပြီနေတာတွေလည်းနေတိုင်းပြီဟုတ်တော့အဲ့ဒါလို့ပြောတာပြူတာနေတာကြောင့်တစ်ခါထပ်ပြီးတော့အတိတာပြန်ဖြစ်နေပေါ့နော်တိတာပြန်ဖြစ်တော့လောက်တာကိုဖြစ်နေတဲ့တိတာအတိုင်းပြဖြစ်တာလားလို့ခြေတော့ဒီလိုမဟုတ်တော့ဘူးတော့မှန်ပါဗျာအဲလှုပ်လိုက်ပြီးလို့ဆိုရင်လှုပ်ပြီးတော့ကြတော့သူကအဲဒုတိယလို့ဆိုတဲ့လှုပ်ပြီးတော့အဲလှုပ်ချက်ကသူ့ရဲ့အုံနောက်မှာသူ့ရဲ့ကိုယ်မှာလို့ပြောမှာအုံနောက်လို့ပြောလိုက်တော့ခေါင်းထဲနှိုက်ပြီးပြောနေတာဆိုတော့အဲနဲ့ခေါင်းထဲလည်းပဲကိုယ်လည်းဘာမှတိတာမဟုတ်တာဖြစ်တဲ့အတွက်အတိယာဒီခေါ်သားသူဖြစ်လေတယ်ကတော့တမန်ပါဗျာဘုနောက်လို့ပြောလိုက်လို့ရှိရင်ဘုနောက်ကဘာလဲတိရလည်းမဟုတ်ဘူးဆိုပြီးတော့အဲ့လိုဖြစ်သွားလိမ့်မယ်တော့တမန်အဲ့တော့ကျွတ်တို့ကိုဘာလို့ပြောလိုက်တာနည်းနည်းသိမှပါလိမ့်မယ်တော့တမန်ဟုတ်ဆိုဘုနောက်ကလည်းကျွတ်တို့ကိုလေးကပြည်စီတစ်ခုပဲဟုတ်ပါရဲ့အဲ့လို့ဆိုတော့ကျွတ်တို့ကိုဘာဆိုဆွဲကြံနေတာလားတော့တမန်အဲ့ဒီလှုပ်တဲ့ဟာကပေါ့ဗျာတော့တမန်လှုပ်တဲ့ဟာကျွတ်တို့ဒီကျွတ်တို့ကိုဆွဲကြံတယ်လို့ပေါ့အဲကျုပ်တို့လုံးတဲ့သူကလုံးတတ်တာပဲနော်အဲလုံးတဲ့သူဟာလုံးတတ်သူဖြစ်သွားတာပဲမလုံးတဲ့သူဆိုတော့လုံးတတ်သူမဖြစ်ဘူးပေါ့နော်လုံးတတ်တယ်ဆိုတော့ဘာပြောတာလဲလို့ဆိုတော့သိတာပါပဲအဲလိုတော့ပါလို့ဆိုတာသိတာပေါ့နော်အဲလိုသိတာပေါ့အဲလိုသိတာလုံးတတ်တယ်ဆိုလို့ဒါသူလုံးတတ်တာကဘယ်လိုဖြစ်ကြနေတာတုံးပြရပါပေါ့နော်ဥပမာတစ်ခုပဲအဲဆိုင်ကယ်ငယ်ငယ်ကပဲစီးတာပါတော့နော်တမန်ပါဗျာဆိုင်ကယ်မစီးတဲ့အရာမျိုးတော့ဆိုင်ကယ်ကို
ူများဆိုင်ကယ်ပဲဖြစ်ဖြစ်ကိုအတွက်ဝယ်တဲ့ဆိုင်ကယ်ပဲဖြစ်ဖြစ်ကိုအစီကြည့်လိုက်တာပေါ့နော်ဒီကြည့်တော့အဲဘက်ကလုတ်ကိုဖျက်ရမယ်ဘက်ကလုတ်ကိုနှိပ်ရမယ်အဆရှိဖြစ်ဒါပထမတော့သူများပြန်နေပြန်ထားမှာပေါ့နော်အဲပြန်ထားပြီမဲ့လည်းဘယ်တကယ်တော့စိတ်တပါအောင်လည်းပေါ့နော်ကိုဘကကိုပြေးပြေးလေးတက်ပေါင်းပြီးသလားအဲ့ဒီကြည့်ပါပေါ့နော်ကြည့်ကြည့်တော့ရိုက်တိုင်းတိုင်းရက်တတဲလည်းဖြစ်ပါပေါ့ကိုဝမ်းမရှိဘူးဟာမဟုတ်တာဆိုတော့လေအဲ့လိုဖြစ်ရတာနေပြီးတော့ဒီတစ်ခုနဲ့များများလေးလောက်ကြည့်မယ်အဲဒီတဲ့များအောင်မောင်းကြည့်မယ်ဒီတဲ့နေကြည့်မယ်အဲဒီတဲ့ခါလေးရက်ကြည့်မယ်ကိုရက်တဲ့ဟာလည်းသိပြီအဲနေတဲ့ဟာလည်းသိပြီမြန်တဲ့ဟာလည်းသိပြီဟုတ်နော်အဲ့လိုသူသိသွားပြီဆိုတော့ဒါရီကเออซ่าเราหลุดออกไปเลยป่ะเนาะดูเนี่ยပြောလို့ဆိုတာတိထားတာပဲပေါ့เนาะသူ့ဝဇ္ဇသူရေးတဲ့လုတ်ကြည့်ရလုတ်ကြည့်ရပါသူကနေပြီးတော့ဩဒီကလုတ်ကညံနေရနေပြီးတော့နှေးသွားသေးတယ်လုတ်ဒီကလုတ်ကနှေးနေရနေပြီးတော့ညံခြင်းရလို့ရတဲ့ကလုတ်ဟုတ်တော့ใช่ป่ะဒီကလုတ်ကတော့လောကကိုရက်စားအောင်လုတ်တဲ့ကလုတ်ဟုတ်တော့ใช่ป่ะအဲတကယ်လို့စက်ကမလို့ဆိုလို့ရှင်လည်းသက်ကိုတော့ဆိုလို့ရှိတော့ပဲချက်လက်ကိုတော့ပါဆိုရဟာအဲအဲ့ဒီအလုပ်ပေါ်ကတော့သူကအဲ့လိုမျိုးလို့သူများပြန်နေပြထားရတဲ့ပြီးတော့စမ်းစမ်းပြီးကြည့်တဲ့အခါကျတော့ဟောသူကလည်းဆက်လက်နှုတ်တာပြီးသူကလည်းဆက်လက်ပဲတခါလည်းမြောင်းလည်းလှုပ်တာပြီးတခါသူကလည်းဆက်ကိုနေအောင်နေအောင်လည်းလှုပ်တာပြီးပို့တော့အဲ့နောက်ဆုံးပဲသူကလည်းရက်လဲရက်တတ်ပြီးဆိုတော့ကျေစလို့ရတော့ဒီချက်ကဲပြီးတတ်တယ်လို့ဆိုတာဒီသူစီပါမကြံခဲ့ဘူးလားเนาะကြံခဲ့တယ်ဗျာဘယ်နှကြံခဲ့တယ်လို့တော့သိပြီပြောသူမှာเนาะပါပါဗျာချက်ကကြံခဲ့တာလားလက်ကကြံခဲ့တာလားမျက်စိကကြံခဲ့တာလားနားကကြံခဲ့တာလားဆိုတော့သူတို့ကလုံးပါပဲเนาะပါပါဗျာဘာလို့လို့ဆိုရင်တော့မျက်စိကလည်းသိတာပဲနားကလည်းသိတာပဲဟုတ်เนาะအဲ့လိုပဲဒီလက်ကလည်းသိတာပဲချက်ကလည်းသိတာပဲပေါ့လားတကူလုံးကနေပြီးတော့တည်ဟာလို့ချုပ်ပြောလိုက်ရအောင်ပါပဲဗျာနော်တကယ်တမ်းကတော့တကူလုံးဆိုတဲ့ဟာကြတော့လည်းပဲသိလိုက်လို့ရှိရင်တော့တကူလုံးရဲ့အတိဆိုတော့ဟုတ်တော့ထဲမှာရှိတာတော့ဟုတ်တော့လို့တော့ကျွန်တော်ပြောချင်တာပေါ့နော်ပြောမလို့ဟုတ်တော့ဆိုတာကလူကြီးဝေးတယ်ဗျာနော်အဲလူတွေတည်သိကြတဲ့ဟာမဟုတ်ဘူးဟုတ်တော့ဆိုတာတောင်မှဘာလို့တည်တာမဟုတ်ဘူးမဟုတ်လားအဲလိုဆိုတော့အဲတကယ်ဒီလူကြီးကိုแต่ไกลไปนี่ล่ะก็อกลงก็เราอุ้มหนักไปอย่าเนาะเออจุดๆมาเป็นเนี่ยด่าเลยเป็นนี่ไปหาเลี้ยงเราตายอะไรหรือว่าตีอะไรแล้วอุ้มหนักไปล่ะเนาะแต่ก็เลยไอ้อุ้มหนักตาก้านตามเลยสื่อเออไอ้อุ้มหนักก้านเนี่ยสื่อก็เป็นรู้ขึ้นน่ะเนาะญติก้านเนี่ยสื่อก็เป็นญติแกแต่ก็ได้ไอ้เรื่องพูดว่าลงไม่ได้หรอกญติก้านเนี่ยพอบ่ล่ะเนาะนาก้านน่ะจ้ะรอนาก็บาสู้นี่ล่ะล่ะအဲဆက်ရှိပြောင်းအဲလက်မခံနိုင်တော့ဘူးပေါ့နော်ဟုတ်နောက်ကန်းနေဆိုတာလည်းအဲ့တည်းပဲဟုတ်နောက်ကလုံမလုံတော့နော်အဲ့ဒါကိုဟုတ်နောက်ကန်းနေလို့ပြောတော့ပါပဲဗျာနော်တကယ်လို့သူ့လေဖြတ်လို့အဲဟုတ်နောက်ရဲ့အစိတ်ပိုင်းလေးကန်းသွားတယ်ဆိုတော့အဲ့ဒီအစိတ်ပိုင်းလုံးလို့မရတော့ဟုတ်နော်ဥပမာကိုကိုတချမ်းလေဖြတ်တယ်လို့ဆိုရင်အဲကိုတချမ်းကိုဒီမောင်းကင်နဲ့ခလုတ်ခုံဟုတ်တော့ဗျာတော့အဲ့ဒါပြက်သွားတာပဲဗျာတော့တကယ်လို့ဒီကိုလုံးတစ်ခါတည်းဒီဝက်ကမလှုပ်နိုင်မရှက်နိုင်တော့ဘူးလို့ဆိုလဲအဲ့တိုင်းပဲအဲ့ဘယ်ကိုကာရရဲ့ဘယ်နာနာတယ်လို့ဆိုတာသိရဲ့ဆိုလဲအဲ့ဒီဟုတ်တော့ပဲဗျာတော့အဲ့တော့သတ္တမမကြတော့လဲကျွတ်တော့ဟုတ်တော့သိမသိဘူးလေအဲ့ကျွန်တော်ကနာတယ်ဆိုရင်ကျွန်တော်ကနာတယ်ပဲတည်တာပဲလက်ကနာတယ်ဆိုရင်လက်ကနာတယ်ပဲတည်တာပဲဗျာတော့တကယ်တော့ကျွန်တော်ကနာတာလဲဟုတ်တော့ပို့ပါပဲဟုတ်တော့ပို့တယ်ကြာဩအချောနာနေပြီးတော့ဟိုနောက်ကတိတာပေါ့နော်လက်ကနာတယ်ဆိုလည်းအဲ့လိုတိတာပဲတကယ်တော့အဲ့ဒီဟိုနောက်ကတကူလုံးကိုကင်ထားတာလို့ဖြစ်တယ်တကူလုံးကင်ထားတာဖြစ်နေတဲ့အတွက်ဟောသူ့ပြောမယ်ဆိုရင်တော့ဟိုနောက်ပဲဒီကပြောရလို့ရှိတယ်တကူလုံးလို့ပြောတဲ့အရာဟာဟိုနောက်ပါပဲလို့နော်ပါပါအဲ့တော့ကျွတ်တို့အဲ့ဒီကျွတ်တို့ရဲ့လုတ်တတ်တဲ့ဟာကလုတ်ပြီအဲ့ဒါပြောစကားပြောစရာစကားဆိုလည်းပြောပြီไอ้ပြောတဲ့သူอ่ะนี่ပြောตัดတယ်လို့ဆိုတာตัดတယ်ဆိုတာအဲ့ဒီပြောတဲ့အပြောကလူမှตัดချင်တယ်ဟုတ်ဘူးเนาะပြောတာဥပမာတို့ဆေးရောင်နေဆိုတော့ဆေး
ဒီရောက်နေဆိုအဲ့ဒီပြောတဲ့ဆေးရောင်တွေတဲကိုကိုကိုနှိမ့်လိုက်ပြီဆိုရင်ကိုကိုမှာဆေးရောင်တွေတွဲတော့မှာမဟုတ်ဘူးခင်ဗျာ။မှန်ပါဗျာ။ဟောအဲအဲ့ဒါကိုတွဲတာကိုတတ်တယ်လို့သူပြောတာပေါ့နော်။မှန်ပါဗျာ။တွဲတတ်တယ်တွဲတယ်တွဲနေတယ်ဒါလိုလည်းပြောရတော့လား။သောနာနဲ့သွဲတာနဲ့လည်းတူတယ်ဗျာနော်။ဟောသောနဲ့ဆိုတော့တကိုယ်လုံးကိုအဝတ်တစ်ထည်လုံးကိုအဲသွဲသွဲသွားတာမျိုးသောနဲ့လို့ပြောဦးဗျာနော်။အဲကျုပ်တို့ရဲ့ခိုးတာလည်းမဟုတ်ဘူးပေါ့ဟုတ်ဘူး။အဲအဝတ်ပေါ်တော်တခုအဲ့ဒီဈေးကြီးကြားလိုက်လို့မလို့အဲ့ဒီအဝတ်ရဲ့အဲ့ဒီဈေးကြီးရဲ့အရောက်မျိုးအဝတ်ပါခင်သွားတာတော့သောနဲ့လို့ပြောရတာပေါ့နော်။သောနာလည်းသွဲတာပါပဲ။အဲသောနဲ့ဈေးရောပါဒီဟုတ်ကိုပြန်လာတာပေါ့နော်ဟုတ်ကိုဆွဲသွားတာပါပဲအခွက်လောက်လေးဆွဲသွားတော့အကုန်လုံးအဲဆွဲသွားတာမဟုတ်တဲ့အခါကျသူသောချင်းတယ်လို့ပေါ့ဒီလိုမျိုးလိုပြောရတာပေါ့နော်တကယ်တော့တဆောနေလို့တဆွဲတယ်လို့ဆိုတာဟာရတဆွဲတာဒါပဲအဲ့လိုဆိုတော့ကျွတ်တို့ပါအဲတစုံတစ်ခုပြောတဲ့လုပ်ငန်းကိုလုပ်ရင်အပြောကြွန့်ကျင်တာကိုအပြောတတ်တယ်လို့ပြောရတာပေါ့နော်။သုံးလို့လည်းပဲနည်းနည်းတောင်မပြောတတ်ရနေပြီးတော့သွားနေပြီးတော့အပြောလေးကျက်လိုက်တဲ့ချိန်နဲ့နည်းနည်းပြောတတ်သွားတယ်။ဘယ်လိုဖြစ်တာပေါ့လဲကြာနော်။သူတို့ကတကယ်လို့အင်္ဂလိပ်စာကိုသိပဲဆိုရင်အင်္ဂလိပ်စာကိုပထမတော့ A B C D နဲ့ဒါနဲ့အင်္ဂလိပ်အက္ခရာတိကျတာလေးတွေကိုသူတို့သိအောင်လုပ်အောင်ပါပေါ့နော်။သိပြီးသွားလို့ဒီစလုံးတဲ့ဒီစလုံးဒီအက္ခရာတဲ့အက္ခရာနဲ့ပေါင်းလိုက်လို့ရှိရဲ့ตัวบาโหပြောတယ်ဟာပဲလို့ဆိုတော့ပြောတိတာပေါ့เนาะဘုံမတို့အကြွက်ဆိုတာအဲ့ဒါကလည်း RAT ဆိုပြောအာရအာဆိုရဲအခရာလေးရဲ့ A ဆိုရဲအခရာလေးရဲ့ T ဆိုရဲအခရာလေးရဲ့ဟောဒီလိုလုံးပေါင်းလိုက်တဲ့စေတာကြွက်ပဲလို့ဆိုတာတိတာပေါ့เนาะမှန်ပါဗျာမှတ်ထားတာပါဗျာသူတို့ကလည်းเนาะ RAT ကြွက်ဆိုတော့เนาะအဲ့လိုမျိုးလေးလို့အဲသူတို့စလုံးသုံးလုံးပေါင်းလိုက်တာကပေါင်းလိုက်တာကလေးကကြက်ကူပြောတာလို့သူအတိသွားတယ်လို့ပေါ့ဗျာနော်အဲအဲ့လိုမျိုးလို့ဒါပါလို့တာဆိုတော့အာ RAD ဆိုတဲ့အကားတော့ငါဖတ်တတ်သွားပြီဟောဒီလိုပြောတာပေါ့နော်ဘယ်လိုဖတ်တတ်တာလို့ဆိုတော့အာ A D ရဲ့အဲ့ကလေးသုံးလုံးပေါင်းထားတာကလေးပဲလို့ပေါ့ဘူးအဲ့ကလေးသုံးလုံးပေါင်းလိုက်တဲ့အတွက်ဖြစ်လာတဲ့အဖြစ်တစ်ခုပါလေဆိုတော့ဟောကြက်ပြောတာတော်ရောဗျာနော်အဲအဲ့လိုမျိုးလို့တတ်သွားပြီဗျာနော်အဲ့လိုမျိုးလို့တတ်တာကိုအဲဒါကျွတ်တော့တတ်တယ်ပြောရတာပေါ့နော်တခြားတခြားကျန်းစာကြီးတွေဖတ်လိုက်တယ်ဆိုတော့ကျန်းစာကြီးတွေကပြောထားတဲ့အကြောင်းအရာတွေကတော့လည်းပဲခုလို RD လို့လို့စလုံးလေးပေါလိုက်တာလေးနဲ့အကောင့်တစ်ခေါက်ထင်လာတော့မဟုတ်ဘူးဗျာဟိုကတော့ဝက်ကြရည်အများကြီးပေါလိုက်တဲ့အခါမှာပါအဲ့ဒါကလည်းသူထိုးတဲ့အချက်ချက်ကိုထည့်လာသေးတာပေါ့နော်အဲ့ဒါမျိုးဆိုရင်လည်းဟောဒါပြောတာပဲလို့သူကတက်သွားပြီဆိုတော့ကြနော်ဆက်သွားဆိုဘယ်လိုဖြစ်ကြံခဲ့တာလဲနော်ကိုကိုကြီးမှဆွဲကြံခဲ့တာပါလေဟုတ်နော်ကိုကိုကြီးမှဆွဲကြံခဲ့တာဘယ်လိုဆွဲကြံခဲ့တာလဲနော်သူကအဲ့ဒါကတော့ကိုကမတိပဲနေလို့ကိုမရတော့ဘူးတိပြီပေါ့နော်အဲ့အဲ့ဒါတိတာကသူဖတ်တော့ကတိတာလားဆိုမဟုတ်အဘိနောလူမှဆွဲကြတယ်ဟုတ်နော်အဲအဲ့လိုမျိုးလူမျိုးကိုလုတ်တက်တယ်ဟောခေါ်တာပေါ့နော်အဲ့လိုမျိုးလူပဲတစုံတစ်ခုကိုတခါတည်းဒါအဲသမင်းကလေးချက်မယ်ဟင်းကလေးချက်မယ်ဒါပဲဘုချက်သာမရှိတော့တော့ဘယ်ကိုလက်ကနေပြီးတော့သမင်းအိုးကိုအကြီးကြီးနဲ့နေရမှာပဲဘယ်လိုတူးနေသွားမလားဘယ်လိုပြော့ပြဲသွားမလားဘယ်လိုမနာဖဲမြဖြစ်နေမလားအသက်ရှိတဲ့ဟုတ်မတည်ဘူးလေချက်တက်ပြီးဆိုရင်တော့မလေးအေးချေပေါ့ဒါလေးရောက်တာတော့เนาะတင်ပါဗျာအဲ့ဒီကျွန်တော်ဟောပဲချေပြီဤတော့နေဖို့မလိုပဲねဘလောက်ဆွေးချက်ပြီးမြင်ငဲ့လို့ရပြီဟုတ်တော့လားเนาะစရှိရတဲ့သူတာချက်တက်သွားတယ်ဆိုတာသူ့အနေနဲ့ဒါသူ့ကိုဒီချက်တဲ့အမှုဟာသူ့ကိုသွဲသွားပြီလို့သူပြောကြတယ်เนาะတင်ပါဗျာအဲ့ဒီသွဲသွားတာကိုအဲဘယ်လိုပြောရတယ်လဲလို့ဆိုတော့အလူတရားလို့ဘယ်လိုပြောမှာပေါ့နော်တင်ပါဗျာအလူတရားဆိုတာကအဲ့ဒီလုတ်တဲ့လုတ်ရက်ကကိုကိုဘောမှာကအိတ်တော်ကြီးပေါ့နော်တင်ပါဗျာအဲကိုကမလုတ်ပါဘူးဟိုမှာသူအလုံးရဲလေကားဆဲကတပင်းတော့အဲချက်နေကြပဲချက်နေကြပြီပဲမချက်တာကိုလေကားဆဲရဲ့ရှိနေပြီဆိုတော့လဲအဲဒီလိုဆိုရင်လဲအဲ့ဒီပင်းချက်တတ်တယ်ဆိုတဲ့အရာကဘယ်မှာရှိရအောင်ဆိုတော့ကိုကိုဘောမှာလာအိတ်တင်ပါဗျာဟုတ်ပါတော့ဟုတ်ကဲ့ကိုကိုဘောမှာလာအိတ်လာ
ဝဆာလည်းပဲစောဝဲနွားပြောရတယ်ပဲကုကုဝဆာလည်းတော့စိုးရတာတော့ဟိုပြစ်ပြေဝါဝါတိတိကျကျပြောတာဟိုနောက်ပါနော်အုံနောက်မှာလာပြီးအိတ်တာလို့ပြောရမှာပေါ့နော်အဲ့ဒီအိတ်နေတာကိုအဲပါဠိလိုလေးပြောလိုက်တဲ့ချိန်တော့ပါဠိဝါရလေးနဲ့ပြောတာအနုဇယလို့ပြောတာပေါ့ဗျာနော်အနုဇယအနုဆိုတာကိုလုတ်တဲ့ကိုပြောတဲ့ဟာနောက်လိုက်ပြီးတော့ဇယအိတ်နေတာဟုတ်ပါတော့ဟိုချက်တိုက်ပြီးလုတ်နေတာမဟုတ်ဘူးအဲ့တော့လုတ်ထားခဲ့တဲ့ဟာဒီမှာလာပြီးအိတ်တာလို့ဒီလိုပြောတာပေါ့နော်အဲ့တော့လုတ်တာနေပြီးတော့တိတာဘယ်လိုဖြစ်တာတုံးလို့မေးချင်းပြာကြီးပေါ့နော်လုတ်တာနေပြီးတိတာကိုဘယ်လိုဖြစ်စေတာလဲလုတ်တာနေပြီးတော့ကိုယ်ပေါ်မှာလာအိတ်နေဟုတ်တော့လုတ်တတ်တယ်ဆိုရဲအဖြစ်သူကနေပြီးတော့အိတ်နေတာပဲဗျာလုတ်တတ်တယ်ဆိုတော့ကအဓိပ္ပာယ်ပဲဗျာပြောမယ်ရှင်ကတော့နော်အဲသမင်းကိုစားကတ်တယ်လမ်းကိုသွားတတ်တယ်စကားကိုပြောတတ်တယ်ဆိုအများအားစကားပြောနေတာမှမဟုတ်ပဲအများအားလမ်းသွားနေတာလည်းမဟုတ်ဘူးအများအားသဘေးစားနေတာလည်းမဟုတ်ဘူးကြာတော့စားခွင့်ကြုံတဲ့အခါမှာသူစားတတ်တယ်စားလိုက်တာပဲအဲသွားခွင့်ကြုံရင်လည်းသူသွားလိုက်တာပဲဟုတ်ပါတော့အဲအဲ့လိုပဲသူ့အနေနဲ့အဲ့လိုဒီအများအားသွားနေတာလည်းမဟုတ်ပဲနဲ့တတ်တယ်ဆိုတဲ့ဟာသူ့စီမှာရှိနေလို့ပေါ့နော်။ရှင်ပါဗျာ။အဲသွားတဲ့အခါကြပါပဲ။သွားတတ်တာဆိုတော့ပဲသိကြတယ်နော်။ရှင်ပါဗျာ။သူကသာသွားတတ်တယ်ဆိုတဲ့အဖြစ်မျိုးသူ့စီကိုသွားတဲ့အဖြစ်ကသွဲမနေခဲ့ဘူးသူရဲ့ဟုတ်နော်။ရှင်ပါ။သူသွားတတ်ဘူးနော်။ရှင်ပါဗျာ။အဲစကားလည်းပဲပြောတတ်တယ်လို့တော့ပြောရတာပေါ့နော်။ပြောတတ်တယ်လို့သာပြောရတာ။သူ့ရင်တော့စကားပြောခဲ့တာတွေပေါ့မှာနေပြီးကလာအဲ့ဒီပြောခဲ့တဲ့အဖြစ်တွေကသူ့စီမှာသွဲပြီးတော့ကြားမနေဘူး။ကဲသူမပြောရနေရမပြောတတ်ဘူးလို့ဖြစ်နေမှာပေါ့နော်အဲ့ဒါကလို့ပြောခွင့်ကြုံလာရင်တော့ဟောပြောပြလိုက်ပြီဟုတ်တယ်မလားနော်အပြောပြလိုက်ပြီဆိုရင်တော့သူအဲ့လိုမျိုးလို့ပြောနိုင်တာဟာဘာဖြစ်လို့လဲတော့ပြောတတ်လို့ပေါ့နော်အဲ့ပြောတဲ့အစွဲကသူ့မှာရှိနေလို့ပေါ့လို့ပြောမှာပေါ့နော်ဟုတ်ပြီဒါပြောလို့ဆိုရင်တော့အလုတ်ကနေပြီးတော့အတိကိုဖြစ်စေတယ်လို့ကျွတ်သွားလဲပြောခဲ့တာဟုတ်ရတော့အလုတ်ကနေပြီးအတိကိုဖြစ်နေတယ်လို့ပြောတဲ့အခါကျတော့အလုတ်ကအတိကိုဘယ်လိုပြောင်းသွားတာတုံးလို့ကျွတ်တော့အဲ့ဒီအချင်းပြောင်းရတယ်မသိဘူးပြတော့အလုတ်ကအဲ့ဒီအတိကိုဘယ်လိုလုတ်တာကဘယ်လိုလုတ်ပြီးတိရအောင်ဖြစ်နေတာလို့ဆိုတော့ခင်ဗျားတို့အဲဆိုကြပါစို့ဥပါတို့တောက်တူလေသမားတွေဆိုတောက်ရိတ်ကြတယ်တောက်ရိတ်ကြတယ်ဆိုတာ तू ကသူ့မှာတောက်ရိတ်တတ်တယ်လို့ဆိုတာရှိလို့တာ तू ရိတ်တတ်တာတော့ဆက်ပါဗျာတကယ်လို့တောက်ရိတ်တတ်တယ်ဆိုတာမရှိဘူးတခါလေမြို့ပြပါပဲနေနေတယ်လေတော့တောင်တခါမှမမြင်ဘူးလို့ဆိုကြည့်အခုလေတော့ကိုရှင်းပြီးခါလာတောက်ရိတ်ကြဆိုရင်တော့ဟောရိတ်တတ်ပါမလားဗျာမရိတ်တတ်ပါဘူးရိတ်တတ်ဘူးအဲမရိတ်တတ်ဘူးလို့ဆိုတာဘာလို့လုပ်ပေးတယ်ခါကျတော့ရိတ်တာကိုသူ့ကိုယ်ကမတတ်ဘူးလို့မလုံနိုင်ဘူးပေါ့နော်မှန်ပါဗျာအဲလိုမလုံနိုင်တာကိုမလုံတတ်ဘူးလို့ပြောမလုံနိုင်တဲ့အရာဟာမလုတ်တတ်လို့ပဲတော့တမအဲအဲ့ဒါကြောင့်မလို့မလုတ်တတ်ဘူးဆိုတာသူ့မှာစွဲထားတာမရှိဘူးတမဘာလို့စွဲထားတာမရှိအောင်ဆိုတော့အရင်တော့မလုတ်ဘူးလို့ဟောဒီလိုပြောရမှာပေါ့လားဗျာတမဗျာဒါတွေကပြောလို့စင်တော့စိတ်တော့စိတ်တယ်နော်တမအဲစိတ်တာဖြစ်ပြီပဲလို့လည်းပဲသူတို့ကစိတ်ပြီးပဲကြည်ကြပါဗျာတော့တမသူတို့တွေဒီပါအတက်တွေမျိုးစုံတတ်ပါတယ်ဗျာတော့တမဗျာဒါကလည်းပြောတတ်တာပဲလမ်းလည်းသွားတတ်တာပဲဟုတ်တော့ဒီမင်းလဲစားရတာပဲအိမ်သားလဲတက်တက်တာပဲအဝတ်လဲဝတ်တတ်တာပဲဟုတ်တော့အမျိုးစုံပါလူတွေလည်းဆက်ဆံတတ်တာပဲနော်ဟုတ်လားအဲ့တော့အဲ့လိုမျိုးလို့တတ်တာတွေကဘယ်မှာရှိနေတာတုံးလို့ပေးဒုက္ခမှာတတ်နေတာဟာဒုက္ခကိုတွဲနေတာပေါ့သူပြောခဲ့တဲ့ဟာတွေကဒုက္ခကိုတွဲနေတယ်သူသွားခဲ့တဲ့သူစားခဲ့တဲ့ဟာတွေလည်းဒုက္ခကိုတွဲနေတယ်ဟုတ်နော်သူလုပ်ခဲ့တဲ့ဟာတွေကလည်းဒုက္ခကိုတွဲနေတာအဲ့ဒါကိုအဲ့ဒီတွဲနေတာဆိုတာပဲနားမဆွဲတာတော့ပြာနားမဆွဲပြလို့မရဘူးအဲ့နေတာသူကမထင်ရှားဘူးလေအဲ့နေတာဆွဲတဲ့ခါကျသူရှားလို့ကိုမရဘူးဟုတ်နော်အဲ့လိုမျိုးလို့ဖြစ်နေတယ်လားအဲနောက်ကြပါတဲ့ခါကျဲအုံနောက်အကြောင်းတွေကိုတော့တိလာပြီလို့ဆွဲနေတာဩအုံနောက်ကလက်ခံပြီးဆွဲတာကိုတွဲယူတာကိုပေါ့နော်သူလှုပ်တပြတွေကိုလက်ခံပြီးတော့အုံနောက်ကတိတ်ပိုက်ထားတာလို့ပြောရမှာပေါ့နော်အဲ့လိုဆိုတော့ကိုယ်ကိုဆွဲတာကိုလုံးတဲ့ဟာကိုကိုဆွဲတယ်။ကိုစကားပြောတာရှင်စကားပြောခြင်းနဲ့ရိုက်စာပုတ်တာရှင်ရိုက်ခြင်းနဲ့ပုတ်ခြင်းနဲ့
နောက်စာဩစာရှင်ရဲ့ဩကျင်တယ်နောက်ရှင်တယ်ဟုတ်တော့ချော့စာမောစာရှင်လည်းပဲချော့ကျင်တယ်မောကျင်တယ်ဟုတ်တော့အဲ့ဒါဘာဖြစ်လို့လဲဆိုရင်သူ့ဒီမှာတတ်နေလို့ဟုတ်တော့ဒါပြန်သူအများအားချော့ပေါက်နေလို့လားအများအားဩကောက်နေလို့လားအများအားရိုက်ပုတ်နေလို့လားဆိုတော့ဟုတ်ပါဘူးဗျာတော့သူကတော့သူ့အတိုင်းပါပဲရှိတာပါပဲဟုတ်တော့အဲမျက်စိနဲ့ကြည့်လို့လည်းမမြင်ဘူးလက်နဲ့စမ်းသပ်ကြည့်လို့လည်းမတွေ့ရဘူးအဲနားနဲ့ကပ်ပြီးနားထောင်ကြည့်လို့လည်းမကြားရပါဘူးဗျာတော့အဲဒါကြောင့်လို့အဲအကြောင်းလေးပြန်တင့်လာပြီဆိုရင်တော့သူကနေပြီးတော့အဲ့ဒါပေါ်လာပါဗျာတော့အကြောင်းတင့်လာရင်ဆိုတာဘယ်လိုဟာလဲလို့တခါနေစရာရှိတာတော့သူကသူ့ဘဝကျင်ပါအမြင်စရာတွေလည်းရှိတာဆိုတဲ့ကြာသူ့မှာလည်းပဲမြင်စရာတွေကိုမြင်တတ်တဲ့မျက်စိကလည်းပါတယ်ဗျာနော်အဲဘဝကျင်ပါရှိတဲ့ကြားစရာအတ္တပလန်နေလည်းရှိတာဟုတ်ဗျာနော်ဒီအတ္တပလန်နေကိုနားထောင်ထိုင်တဲ့ကြားနိုင်တဲ့နားလည်းပါတယ်ဗျာနော်အဲအနတ်နေတို့အယတာတွေတို့အတွေ့အထိတွေတို့ဆိုတာလည်းပဲဘောင်းကျင်မှာရှိတယ်ဗျာတွေ့ကြရတယ်အနတ်ရကြရတယ်အယတာရကြရတယ်ပေါ့ဗျာနော်အဲဒါတွေကိုတကယ်လို့သူနဲ့တွေ့ရှိလာပြီဆိုရင်ဟောအနတ်နေယတာတွေအတွေ့တွေဖြစ်တာပဲဟုတ်လားဗျာဒါတွေကပြောလို့စင်တော့အရှင်းနေပဲမြင်ရမြင်ရအတန်နေပဲကြားရကြားရအနတ်နေပဲရရအတွေ့အထိတွေပဲရရပေါ့ဗျာအဲ့ဒါတွေကတကယ်ကြတော့သတိတွေပဲပေါ့နော်ခုမှမြင်တာဆိုတော့သတိပေါ့ခုမှကြားတယ်ဆိုတာလည်းသတိပေါ့နော်အဲ့ဒီသတိဖြစ်တဲ့အတန်သတိဖြစ်တဲ့အရှင်းဟောဒါတွေကဘာတွေတော့ဘူးလို့ဆိုတာလဲမေးစရာရှိတာပေါ့နော်အဲမေးစရာရှိတာကိုယ်မှမကြားဘူးတဲ့ဟာမျိုးစင်တော့ကဘာဘာလိမ့်စားလဲဖြစ်ရမှာပေါ့နော်အဲကိုမမြင်ဘူးလားဆိုတော့လေဩဒါဘာဘာလေးဟောဟုတ်နော်ကိုမအနတ်တော့ရတာတော့အတွေ့လို့ဆိုမတွေ့ဘူးလားဆိုတော့အဒါဘာလေဒါဘာနတ်လေဒါဘာရတာလေဒါဘာတွေ့လဲဆိုတော့မသိဘူးရနော်ဆိုလိုတာတော့အချင်းကအချင်းပဲဟုတ်နော်အတန်ကအတန်ပဲအနတ်ကအနတ်ပဲရတာရတာပဲတွေ့အတွေ့ပဲပေါ့ဗျာနော်အဲ့ဒါတွေကလည်းပဲမျက်စိကနေပြီးတော့မြင်ကြည့်လိုက်လို့ရှိရင်အရှင်းနေရလည်းပဲအုံနောက်ကိုတန်းပို့ထားဗျာနော်အဲ့လိုပဲအတန်လည်းပဲအတန်နေလားကလည်းပဲနားနေကြတယ်ဆိုရင်နားတယ်ကြားပြီးပြီးသွားတာမဟုတ်ဘူးအုံနောက်ကိုတန်းပို့လိုက်တာနော်အဲ့အဲ့လိုပဲအနံ့ရတာအတွေ့အထိတွေကလည်းပဲဒီတိုင်းပဲအနံ့ရတာအတွေ့အထိတွေကိုကြားပြီးလို့ဆိုလို့ရှိရင်ကြားပြီးပြီးသွားတာမဟုတ်ဘူးဗျာနော်အော်အနံ့လည်းပဲအုံနောက်ထီပို့ရတာလည်းအုံနောက်ထီပို့အတွေ့လည်းပဲကိုလက်နဲ့တွေ့တာလားချောင်းနဲ့တွေ့တာလားကိုနဲ့တွေ့တာလားဟုတ်နော်အဲ့ဒါတွေကလည်းပဲဟောအုံနောက်ကိုပို့တာပဲကနော်အုံနောက်ပို့ပြီလို့ဆိုရင်တော့ဒီကိုပဝန်းကျင်မှာရှိနေတဲ့အရှင်းနေအတန်နေအနံ့နေရတာတွေအတွေ့အထိတွေဆိုတာတွေကဟောတစိမ့်နေပေါ့နော်အဲ့ဒီတစိမ့်ဖြစ်တဲ့ဟာတွေကိုကျုပ်တို့အုံနောက်ထဲထည့်လိုက်ပြီဟုတ်နော်ကျုပ်တို့အုံနောက်ထဲထည့်လိုက်ပြီလို့ဆိုလို့ရှိရဲ့ကျုပ်တို့ငကိုယ်တော့လည်းအုံနောက်ထဲမှာလည်းဆွဲထားတဲ့ဟာရှိသေးတာဟုတ်ဗျာနော်ဆွဲထားတာကဘာရှိလဲလို့ဆိုလို့ရှိရဲ့အော်ကိုလှုပ်တတ်တာရှိတယ်ဟုတ်နော်ကိုပြောတတ်တာရှိတယ်ကိုစားတတ်တာရှိတယ်ကိုသွားတတ်တာရှိတယ်ဆိုတော့ကိုတတ်ထားတဲ့ဟာတွေရှိတယ်ဗျာနော်အဲကိုတတ်ထားတဲ့ဟာတွေကတကယ်ကိုယ်စီမှာရှိတာဗျာနော်ကိုတတ်ထားတယ်ဆိုပါတော့တတ်ထားတဲ့ဟာဆိုရင်လှုပ်နိုင်တယ်ဗျာဟုတ်နော်တကယ်စီတတ်နေတဲ့သူကအကဲစီးခွင့်ကြုံလို့ရှိရင်စီးနိုင်တယ်ဗျာနော်အဲဒါလိုပဲအင်္ဂလိပ်စကားပြောတတ်တဲ့သူကလည်းပဲအင်္ဂလိပ်စကားပြောခွင့်ကြုံရင်အင်္ဂလိပ်စကားပြောနိုင်တယ်ဗျာဟုတ်နော်အဲပါဠိစကားပြောတတ်တဲ့သူကလည်းပဲပါဠိစကားပြောခွင့်ကြုံရင်သူပါဠိစကားပြောနိုင်တယ်ဗျာနော်အဲအဲ့လိုဆိုတော့သူတတ်တဲ့တတ်တာသူ့ကိုမှရှိနေတာဆိုတဲ့ခါကျသူ့ကိုဆိုတာစောရဲမပြောတဲ့အဲစုတဲ့နေရာဆုံတဲ့နေရာဆိုအုံနောက်ပဲဗောနော်အုံနောက်မှရှိနေတာဆိုတော့ခုနကသူမျက်စိကနေမြင်တဲ့အချင်းနေနားနေကြတဲ့အတန်နေအနှာခေါင်းနေရှာတွေကိုရီးယားနေရရှိတဲ့အတွေ့တွေဟောဒါတွေကလည်းပဲဘယ်ရောက်လို့ဆိုအုံနောက်ရောက်တာပဲဟုတ်လားအဲအုံနောက်ရောက်ပြီဆိုရင်တော့ဩဒီလိုစင်းတော့အဲဒီအချင်းကဘာပါလိမ့်ဟုတ်တော့လားနော်ဒီအတန်ကဘာပါလိမ့်ဆိုတာမျိုးလေသူကနေတတ်ထားတဲ့ဟာနဲ့သူအခုအဲမြင်ရတဲ့ဟာကြားရတဲ့ဟာအနံ့ရတာအတွေ့အထိဖြစ်ရတဲ့ဟာပဲသွားနေပြီးတော့ဆက်ဆက်ကြည့်ပါပေါ့နော်ဩဆက်ဆက်ကြည့်လိုက်တဲ့အခါကျတော့ပါအရင်တော့တတ်ထားတာကဘယ်လိုတတ်ထားတော့ဆိုရင်တော့အာဒါဆိုရင်တော့ဖြင့်
အကြောက်စရာကောင်းတယ်မိုးစရာကောင်းတယ်ဟောဒီအဖြစ်ကြီးရပါဗျာအတန်ဆိုရင်လည်းဒီအတန်ကြီးကကြောက်စရာကောင်းတယ်မိုးစရာကောင်းတယ်အဲဒါမှမဟုတ်လည်းပဲဒီအဖြစ်အံကလေးကတော့အာချစ်စရာကောင်းတယ်မြတ်နိုးစရာကောင်းတယ်ဟုတ်တယ်လားနော်မှန်ပါဗျာအရင်တော့တတ်ထားတာပါဗျာမြတ်နိုးစရာလို့ပဲတတ်ထားတယ်အဲဒီလိုပဲဒီအတန်ကလည်းပဲမြတ်နိုးစရာကောင်းတယ်ဒီအတန်လေးနားထောင်ရတာဟာတခါလေလူကိုကြည်အေးနေတာပဲပေါ့နော်အဲဒီလိုမျိုးလို့တတ်ထားတဲ့သူကအခုရရှိတဲ့အဖြစ်ရရှိတဲ့အတန်ဟောအဲ့ဒါနဲ့ပေါင်းလိုက်တဲ့အခါကျတော့ဒါကြောက်စရာကောင်းတဲ့အတန်လားအဲမေမောစရာကောင်းတဲ့အတန်လားကြောက်စရာကောင်းတဲ့အဖြစ်လားမေမောစရာကောင်းတဲ့အဖြစ်လားဆိုတာသူကဒါနှိုးလိုက်တော့မှာပေါ့နော်ငိုအိတ်နေတဲ့ဟာကိုနော်အိုးအိတ်နေတဲ့ဟာကိုနှိုးလိုက်တဲ့အခါကျတော့သူကအဲ့မှာနှိုးလာပါဗျာနော်။ဒီမှာနှိုးလာတဲ့အခါကျမှဟာဒါတော့အလွန်မျက်နှိုးချီကြီးစရာကောင်းတဲ့အရှင်းပဲ။ဟုတ်တော့အဲ့လိုသိသွားတယ်ဆိုတော့ဗျာနော်။ဒီမှာအာဒါတော့အလွန်မျက်နှိုးချီကြီးစရာကောင်းတဲ့အတန်ပဲ။ဒါတော့အလွန်မျက်နှိုးချီကြီးစရာကောင်းတဲ့တခါတဲ့အနတ်ပဲအရသာပဲ။အတွေ့အထိပဲလို့သိသွားပြီလို့ဆိုရင်ဟောသူ့ရဲ့ခရဲကအဲသူအတိအဟောကြောင့်အတိဖြစ်သွားပြီဟုတ်လားမှန်ပါဗျာဘလို့လားတော့ကျွတ်တို့အလောက်ကနေပြီးတော့အတိစီကိုကြားခံပြည်ကြီးလေးပါလာအကြောင်းကိုကျွတ်ကပြောနေတာနော်မှန်ပါဗျာဒါလေးမြင်သာအောင်တော့ဖြည်းဖြည်းပြောနေတာနော်မှန်ပါဗျာကြားခံပြည်ကြီးလေးကပြောလို့ဖြစ်အောင်ဆိုရင်တော့လှုပ်ပြီးဆိုရင်လှုပ်တဲ့ဟာလူမတတ်ကြံခဲ့တယ်တတ်ကြံဩအဲ့ဒီတတ်တဲ့ဟာကိုနောက်ထပ်အာယုတစ်ခုခုကလှုပ်ကြအာယုတစ်ခုခုပေါ့ဗျာနော်မှန်ပါဗျာအဲအဲ့လိုပဲလှုပ်တဲ့လှုပ်ရှားနဲ့နည်းနည်းတူတဲ့ကွဲရင်လည်းနည်းနည်းပဲကွဲတဲ့အရာတစ်ခုကိုတွေ့ပြီဆိုတာဗျာတွေ့ပြီဆိုရင်ဟာဒါမျိုးဟာချင်းစရာကောင်းတဲ့အရာပဲသို့မဟုတ်ဒါမျိုးကတော့ကြောက်စရာကောင်းတဲ့အရာပဲလို့ဆိုတဲ့အတိအရလည်းဟောဖြစ်လာပါတော့မှန်ပါဗျာဩအဲ့လိုဖြစ်လာပြီလို့ဆိုရင်တော့အာဒီအတိဟာအဲသူ့အနေနဲ့ဒါနောက်အတိကြောင့်ဖြစ်တဲ့အလုံးကြောင့်အတိကြောင့်ဖြစ်တဲ့အလုံးကြောင့်ဖြစ်တဲ့အတိပြဖြစ်တာနော်အဲ့ဒီအတိဟာအရင်တော့အတိနဲ့မတူဘူးဟုတ်ဘူးနော်အရင်တော့အတိတဲ့အတိဟာအရင်တော့အချင်းနေအတန်နေအနတ်နေရတာတွေအနေထားရတိတာပါနော်အဲ့တော့ပြောမစင်တော့အလုတ်ကြောင့်ဖြစ်တဲ့အတိဟာအလုတ်ကိုဖြစ်စေတဲ့အတိလိုပဲတထက်ထဲပြန်ဖြစ်တာမဟုတ်ဘူးလို့ဆိုလိုတာပေါ့ဗျာနော်ပါဗျာအလုတ်ကြောင့်ဖြစ်တဲ့အတိဟာအလုတ်ကိုဖြစ်စေတဲ့အတိတုံးကတော့တစ်မျိုးဟုတ်နော်အလုတ်ကိုဖြစ်စေတဲ့အတိတော့ကတော့သူတမျိုးအဲ့ဒီအတိကြောင့်မလို့အလုတ်တော့လုံးလိုက်တာဒါပေမဲ့အဲ့ဒီအလုတ်ကနေပြီးတော့တခါဖြစ်စေတဲ့အတိကြတဲ့အခါကျတော့အရင်အတိပြန်ဖြစ်တာမဟုတ်ဘူးလို့သူတို့ဆိုလိုတာနော်ပါဗျာအဲဥပမာအဲ့လိုပဲဒီယောက်ျားတွေမိန်းမတွေအဲဒီအရွယ်ငယ်ငယ်ကဆိုရင်တို့တို့ချစ်ကြတာပေါ့နော်ချစ်ကြတယ်ဆိုကိုချစ်တဲ့သူကအကြောင်းလျော်စွာကင်းသွားသွားတယ်ဆိုတော့ဗျာနော်သေးသွားလို့ပဲဖြစ်ဖြစ်သို့မဟုတ်တခြားသူတယောက်ယောက်ကနေပြီးတော့ဆွဲယူသွားလိုက်လို့ပဲဖြစ်ဖြစ်ဟုတ်တော့ခေခွာသွားတယ်ဆိုရင်သူကလည်းပဲကမတ်တဆက်ကိုအဲ့ဒီလူမိမအဲ့ဒီလူယောက်ျားကိုချစ်ခဲ့တာဆိုတော့ဗျာနော်ချစ်တာဆိုရင်အဲနောက်ထပ်အဲ့လိုချစ်ချစ်ခဲ့တာဖြစ်တဲ့အတွက်သူ့မှာတော့ချစ်သူကတော့ဖြစ်နေပြီပေါ့နော်အဲမနောကမနောဇီဝတွေကတော့ဖြစ်နေပြီပေါ့နော်အဲဖြစ်နေပြီမလို့လည်းပဲသူအနေနဲ့အဲ့ဒီဟာအဲ့ဒီမှုဟာနေပေါ့ဗျာเนาะအဲ့ဒီအလုတ်ကနေပြီးတော့ဒီချစ်တယ်ဆိုတဲ့အလုတ်ကနေပြီးတော့နောက်ထပ်ချစ်စရာကိုပြန်တိပါရเนาะနောက်ထပ်ချစ်စရာပြန်တိပါဆိုတာကကိုချစ်သူကိုချစ်ခဲ့ရတဲ့သူကိုပြန်တွေ့လို့မဟုတ်ဘူးเนาะနောက်ထပ်သူတယောက်ကိုတွေ့တယ်နောက်ထပ်သူတယောက်တွေ့တဲ့ခါကျအင်္ဂါရက်တွေကငကူတော့ချစ်ခဲ့ရတဲ့သူနဲ့ခတ်ချစ်တင်နေရတော့အများကြီးဟုတ်ဗျာเนาะခတ်ချစ်တင်နေအများကြီးဆိုတာအာမျိုးသမီးတယောက်ကိုတွေ့တဲ့အခါမှာကိုချစ်ခဲ့ရတဲ့မျိုးသမီးကအာတခါတွေပတ်မှန်နေတယ်ဟုတ်တယ်လားနော်အခုတခါကိုတွေ့ရတဲ့မျိုးသမီးကလည်းပဲတခါတွေပတ်မှန်နေတယ်ဆိုတော့မတူဘူးလားဗျာနော်အဲ့လိုပဲသူ့အနေနဲ့တခါတဲ့အရွယ်ကလည်းပဲအာအိုးအိုးစားစားကြီးမဟုတ်သေးဘူးဟုတ်တယ်လားနော်ကိုချစ်ခဲ့ရတဲ့သူဟာပြိုးပြိုးရွယ်ရွယ်ဖြစ်တယ်လက်လက်ဆက်ဆက်ဖြစ်တယ်အခုတခါနောက်ထပ်တွေ့ရတဲ့အာယုံကကြာပြန်တော့အဲ့ဒီချစ်သူကတော့ဆုံးရှုံးခဲ့ပြီပေါ့နော်မှန်ပါနောက်ထပ်တွေ့ရတဲ့အာယုံကအခုတွေ့ရတဲ့မျက်စိနဲ့မြင်ရတဲ့အာယုံကအဲ့လိုပဲ
အပြုတ်ပြုတ်ရွယ်ရွယ်လတ်လတ်ဆတ်ဆတ်ပေါ့နော်အဲအဲ့လိုဖြစ်တယ်ဆိုရင်တူချက်တွေပဲမဟုတ်လားမှန်ပါဗျာအပြုတ်ရွယ်လတ်ဆတ်မှုချင်းတူတယ်အခုနကလို့တဲ့နှခါးတွေပါမှနေနေလဲတူတယ်ဟုတ်တော့ဟောအလှပြင်းစင်ထားပုံညာလဲတူတယ်ပေါ့နော်နောက်ဆုံးကိဝစားချင်ရင်ပုံချင်းတောင်းတူတယ်လို့သူတို့ပြောရမှာပေါ့နော်အာငါနှစ်သက်ခဲ့ရတယ်မြတ်နိုးခဲ့ရတယ်ငါလက်လွတ်သွားခံခဲ့ရတယ်အာမျိုးသမီးခက်ဆိုင်နေရတော့အတော်တူတယ်လို့ဆိုတာမျိုးပေါ့ဗျာသူကအဲ့လိုမြင်မိလို့ဆိုတဲ့ခါကျတော့ဟောအဲ့ဒီအာယုံကသူ့ကိုငကိုယ်တော့သူချစ်ခဲ့ရတဲ့ဟာကိုမတိုးတော့ဘူးလားတိုးပါတယ်ဗျာသူတက်ပြီးသားဟာကိုနိုးတာပေါ့နော်ဒါအနုတရားကိုပြန်နိုးတာပဲနော်အဲ့ဒီအနုတရားဆိုတာဝိဘက်ပြောတာပဲဟုတ်ပါနော်အဲ့တော့ဝိဘက်ဆိုတာကိုနားမလည်မဖြစ်ကြနဲ့နော်တို့တော့ရှေးခါကကံရယ်ဝိဘက်ရယ်ကိလေသာရယ်နဲ့တော့လေပြီးကြတယ်ဗျာနော်တကယ်တော့ကံရယ်ဝိဘက်ရယ်ကိလေသာရယ်ဆိုတာဝိဘက်ဆိုတာဘယ်လိုဟာတုံးလို့ဆိုရင်တော့သိမပြောတာဘူးညာနော်တကယ်ကတော့ဖြစ်နေတဲ့အဖြစ်တတ်နေတဲ့တတ်သူဖြစ်နေတဲ့အဖြစ်ဟာဝိဘက်ကြည့်ပါပဲဗျာဝိဘက်ယုံကြည့်ပါပဲနော်တကယ်လို့မှသူကနေပြီးတော့လက်သမားပညာတွေကိုလက်သမားဆရာနောက်လိုက်ပြီးတော့အလုံးလုံးရင်းကနေပြီးတော့၃လ၅နှစ်လောက်ဖြစ်သွားပြီဆိုရင်သူအကုန်တက်ပြီနော်အာထုတ်ကိုပဲနားထားမယ်တန်းကိုပဲနားထားမယ်ဟုတ်တယ်နော်တိုင်ကိုပဲနားနေပြီးတော့ဘယ်လိုလုပ်ရမလဲလို့ဆိုရအတိရဒီအိမ်ဆောက်တဲ့အဆောက်ကိုနေရာအတိရသူအကုန်တိနေပြီနော်အဲ့လိုတိနေပြီလို့ဆိုတဲ့အခါကျတော့နောက်တစ်ခုအိမ်ဆောက်စရာတစ်ခုကိုအနံ့လာပြီဆိုတော့ဗျာလူတယောက်ကသူ့ကိုသူ့စိတ်ထဲမှာသူကနေပြီးတော့အဲ့ဒီအိမ်ဆောက်စရာပစ္စည်းနဲ့သူ့ရဲ့အတတ်နဲ့ဟုတ်နော်သူ့ကိုမှအိမ်ဆောက်တတ်နေတဲ့ဟာကသူ့ပဲနော်မှန်ပါအဲသူအိမ်ဆောက်တဲ့တပည့်ဖြစ်နေလိုက်နေတော့ကတော့အဲ့ဒီပညာတင်းနေတာပေါ့ဗျာနော်တင်းနေရဲ့ကနေပြီးတော့၃လ၅နှစ်လောက်တောင်းအဲစင်ဆက်မပြအလုံးလုံးလာပြီလို့ဆိုတဲ့ကအိမ်တလုံးကိုဖန်တီးထက်တဲ့အဖြစ်ကိုသူကရောက်သွားပြီလေတောက်သွားရဆိုသူကပြောဆိုဩလက်သမားရှယ်ဟာကြီးပေါ့လို့သူပြောမှာပေါ့နော်မှန်ပါသူအဲ့လိုအိမ်ဆောက်တတ်တဲ့ခါကျလက်သမားတစ်ဖက်လို့ပြောလို့ဖြစ်ပါသေးတော့ရဲ့လားဖြစ်ပါဘူးဗျာဟောလက်သမားဆရာဖြစ်သွားပြီနော်လက်သမားဆရာဖြစ်တာကလက်ချောင်းနေရာမိုးရှည်လာလို့လားဆိုမဟုတ်ပါဘူးနော်လက်သမားဆရာဖြစ်တော့လက်သမားတစ်ဖက်တော့ကလက်ချောင်းနေရာပိုးတူသွားသလားဆိုလည်းမဟုတ်ပါဘူးနော်အဲအဲ့လိုပဲမျက်စိကပိုးကျယ်လာလို့လားမဟုတ်ပါဘူးနော်နားရောပိုးပြီးတော့တခါတည်းကြားတာတွေကပိုးလာလို့လားဆိုလည်းမဟုတ်ပါဘူးဗျာနော်မျက်စိကလည်းဒီမျက်စီပဲနားလည်းဒီနားပဲဟုတ်တော့အဲဒီလက်တွေကလည်းဒီလက်ပါပဲဗျာနော်ကိုယ်လက်မောင်းကပိုးပြီးတော့ဒူသွားတာလည်းမရှိဘူးရှည်သွားတာလည်းမရှိဘူးဗျာနော်ကိုယ်ချီတော့တရားလည်းပိုးပြီးတော့မြင့်လာလည်းမရှိဘူးပိုးပြီးနှိပ်သွားလည်းမရှိဘူးဒါပေမဲ့လို့လည်းလက်သမားတစ်ဖက်တော့ဟုတ်သေးတော့ရဲ့လားဟုတ်တော့ပါဗျာအေးအဲ့ဒါဝိဘက်ဗျာနော်အဲ့ဒါဝိဘက်ပဲနော်ဒါပေမဲ့လို့လည်းပဲဖြည့်ချောင်းလို့သာသူကဝိဘက်လို့ပြောလိုက်တာပါဗျာဝိဘက်ဆိုတော့ကံရဲ့အကျိုးတရားတွေကိုဝိဘက်ပြောတာဟုတ်ဗျာတော့ဟုတ်ပါဗျာခုလက်သမားဆောက်တယ်ဆိုတော့ကံလည်းမဟုတ်ပါဘူးဗျာတော့ဟုတ်ပါဒါပြောလို့ဆိုတော့လူနဲ့လူချင်းလောက်တာမှမဟုတ်ပဲဟုတ်နော်အိမ်နဲ့လူနဲ့လောက်တာပဲမဟုတ်လားဟုတ်ပါဗျာအဲ့လို့ဆိုတော့ကံတော့မပြောက်ပါဘူးတော့မနေ့တော့ပြောခဲ့လေသူကလူကလူလူချင်းကြည့်တာကိုပြောတာလို့ဆိုတာမျိုးပေါ့တော့ဟုတ်ပါဗျာလူလူချင်းကြည့်ရဆိုလူလူချင်းကလည်းပဲကြည့်တာဘယ်နှမျိုးလောက်ရှိမှာမဟုတ်လဲလို့ဆိုတဲ့အခါကျတော့အနည်းဆုံး၃မျိုးရှိတယ်ပေါ့နော်ပထမတစ်မျိုးကတော့ကာမလို့မြင်တယ်နောက်တစ်မျိုးကြတဲ့အခါကျတော့ယူဝလို့မြင်မယ်နောက်တစ်မျိုးကြရင်တော့အာယူပလို့မြင်မယ်ပေါ့နော်အဲ့လိုကာမရဲ့ယူပအာယူပရဲ့ပေါ့ယူပအာယူပကိုပေါင်းပြောလိုက်ပဲဗျာအဲ့ဒါကိုတော့ယူပအာယူပကာမနဲ့ဆိုင်ရဲ့ပြတ်တယ်ဗျာတော့ပါတယ်လွန်တယ်ပေါ့ဗျာဒါကြောင့်မလို့အဲ့ဒါကိုတော့မဂ္ဂတလို့သူပြောတယ်နော်မှန်ပါဗျာအဲဒီပါဠိစကားလေးလည်းပဲဖတ်ပြချပါဗျာမဂ္ဂတဆိုတာဟာဒီပါနဲ့အာယူပါပြောတယ်လို့တခါတည်းကဖတ်ထားလိုက်ပါတော့နော်ဘာလို့ဆိုတော့နှစ်ခုတည်းယူလို့ရအောင်လို့ကျုပ်ကပြောလိုက်တာပါဗျာနော်ကာမမှာလည်းပဲအာအကုဒုကာမရဲ့ကုဒုကာမရဲ့လို့နှစ်ခုရှိတာပါပဲနော်အဲတရားအကုဒုလို့လည်းပြောကုဒုလို့လည်းပြောနော်အဲကာမလို့ပြောလိုက်တယ်နော်အကုဒုလုတ်တဲ့လုတ်ပဲဖြစ်ဖြစ်ကာမကုသိုလ်လုပ်တဲ့အလုပ်ပဲဖြစ်ဖြစ်ကာမပဲနော်အခုတော့အကုသိုလ်လည်းမလုပ်ဘူးကာမကုသိုလ်လည်းမလုပ်ဘူးဘလို့ဘူးဆိုရင်ဘာလုပ်တယ်လဲလို့ဖြစ်တော့မဟေကတာလုပ်တယ်ဘောယူပနဲ့အာယူပါလုပ်တာကြတော့မဟေကတာလို့ဒီလိုပြောလိုက်တာပေါ့နော်အဲ့ဒီစကားလုံးလည်းပဲအဲဒါကတော့ငထုစကားလည်းမဟုတ်တာဆိုတော့
ရင်နေဘူးလို့ဆိုမျိုးလို့ ਨੇ ပြစ်ပဲမပြစ်လိုက်ပါနဲ့ဗျာနော်တကယ်တော့လူကလူတက်ကြတာကလူနဲ့လူကိုကြည့်တဲ့အခါမှာဒီနှစ်မျိုးတက်တာဗျာနော်ပြောမစင်တော့ကာမလူရင်လည်းပဲအဲတက်တယ်လူကိုမြင်တတ်တယ်ပေါ့ဗျာနော်သို့မဟုတ်မေဂတလူရင်လည်းပဲမြင်တတ်တယ်ဒီမေဂတလူမမြင်ရင်ကာမလူမြင်တာပဲကာမလူမမြင်ဘူးဆိုရင်မေဂတလူမြင်တာပဲဗျာလူကိုမြင်တာနော်မေဂတလူမြင်တော့ဘယ်လိုမျိုးလဲဆိုရုပ်တွေပဲဟောဒါလိုမြင်ပြီပေါ့နော်ပြောလည်းဘာမှမဟုတ်ပါဘူးဆိုပြီးတော့လည်းဒီလိုလည်းမြင်ပြီးပေါ့ဗျာနော်အတားမဟေကတလို့မြင်တာပေါ့နော်အဲ့လိုမျိုးဝင်နေအာသူကတော့ဘယ်လိုဆက်ဆုပ်နှလုံးသားချာကောင်းတယ်ယုံမဟုတ်ချာကောင်းတယ်ဟောဒီလိုလည်းမြင်တယ်ဗျာအာဒါကတော့တကယ်ချစ်ကြည်မြတ်လို့ချာကောင်းတယ်ပေါ့ဟောဒီလိုလည်းမြင်တယ်ပေါ့ဗျာနော်အတားကတော့ကာမလို့မြင်တာပေါ့နော်လူဟာအဲ့လိုပဲချစ်ကြည်မြတ်လို့ချာကောင်းသလားဆက်ဆုပ်ရချာချာကောင်းသလားဒီလိုရလဲမြင်နေဗျာနော်အဲနောက်တစ်မျိုးကတော့အဲ့လိုပဲဟာလူဆိုတာဟာရုပ်ရုပ်ပစ္စည်းပါဟုတ်ပါတော့ဒါပြောလို့ဆိုတော့ရုပ်ကြီးရဲ့ဖြစ်ရကြီးပါဗောနရုပ်ကြီးရဲ့လှုပ်ရှားမှုပါနဲ့ဒီလိုရလဲမြင်တယ်ဒါမှမဟုတ်လည်းပဲဘာမှမရှိတဲ့အရာကြီးပါလို့ဒီလိုလဲမြင်တယ်ဗောဗျာဒါမေကတာလူကလေအဲအကုန်လုံးမြင်တဲ့အမျိုးမြင်တာတွေကတော့အမျိုးမျိုးဗောနော်ကာမလိုပါကိုသုံးနေအောင်မြင်ပါနော်သုံးနေကာမလိုမြင်တာဖားကိုသုံးနေအောင်မြင်ပေမဲ့ချုပ်လိုက်ရင်တော့ကာမလိုလို့ပဲကျွတ်ရယ်ယူလိုက်ပြီပေါ့နော်အဲ့လိုပဲမဲကုတ်လိုမြင်တာလည်းသုံးနေအောင်မြင်ပါပဲဟုတ်ကဲ့နော်အဲမဲကတလိုမြင်တာလည်းသုံးနေအောင်မြင်ပါဖြစ်မယ်လို့လည်းနောက်ဆုံးဘက်ကတော့မဲကတလိုမြင်တယ်ဆိုတာလူမှာအတုံးကျတဲ့ဟာအတုံးချတဲ့ဟာကိုကိုဘာဘကိုသူအတွေးမပေါ်သူအမြင်မဖြစ်ဘူးပေါ့နော်အဲအဲ့ဒါကိုမဲကတလိုမြင်တာလို့ပြောကြဆိုတော့တကယ်တော့လူရဲ့တတားလည်းပဲ190ထက်ပဲများဘူးဟုတ်လားတမန်ပါဗျာအဲ့လိုဆိုတော့တတားလေးကလည်းတူတူလေး190ဆိုတာလည်းပဲပြောစင်တော့အကြာကြီးလို့ထင်ရပြီမလို့လည်းပဲသူ့ဒီလူတတားလို့လူသမိုင်းလို့ ਨੇ ချီကြည့်လိုက်ဘာမှလူလည်းရှိတာမဟုတ်ဘူးလို့သူပြောကြသေးပါဗျာနော်အဲ့တော့လူအတိကလည်းပဲဒီနှစ်မျိုးပဲတည်တာဗျာဒါမှလူရင်လည်းတည်တယ်မေကတာလူရင်လည်းတည်တယ်ပေါ့ဗျာနော်ဘုသူ့ကိုတည်တာလို့ဆိုတော့လူကိုတည်တာနော်အဲသူတွေ့ရတဲ့လူသူကြားရတဲ့လူသူတခါတည်းတွေ့ကိုယ်ကာယတွေ့ထီရတဲ့လူပေါ့ဗျာဒီလူတွေအကုန်လုံးကကာမတွေလားသို့မဟုတ်ဘဲကတာတွေလားအဲတမျိုးမျိုးပဲတည်တယ်ပေါ့နော်တခြားနိလန်းတစ်ခုနဲ့မတည်ဘူးရနော်တခြားနိလန်းတစ်ခုနဲ့မတည်တဲ့အခါကျတော့အဲအဲ့ဒီလူနဲ့ဆက်လျက်ပြီးတကလားသူတို့မှခုနကပြောခဲ့တဲ့အတိအလည်းပဲမပေါက်ဘူးဗျာနော်အဲ့ဒါဘာတိမပေါက်တာလဲလို့ဆိုရင်ခုနလိုပဲ။ဩအလုတ်ကနေပြီးတော့အဲဒီအလုတ်လုတ်တဲ့သူစီမှာလုတ်တတ်တယ်ဆိုတဲ့ဖြစ်ရကလာအိတ်နေတယ်လို့မသိဘူးရနော်။မှန်ပါဗျာ။မသိတော့လုတ်ပြီးရဲ့ရှိတော့ဟုတ်လား။မှန်ပါဗျာ။အဲထိဝိစားတဲ့လူတယောက်ကထိဝိစားပြီးထိဝိစားတာရှိတော့ဘူး။မှန်ပါ။အာအိတ်သာတက်တဲ့လူကလည်းအိတ်သာတက်ပြီးရဲ့အိတ်သာတက်တာရှိတော့ဘူး။ဒါလို့မဟုတ်လားကနော်။အဲအဲ့လိုဆိုတော့မရှိတော့ဘူးလို့ဆိုတဲ့အခါကျတော့သူကမရှိတော့ဘူးဆိုမှတော့တကယ်ကိုမရှိတော့ဘူးပေါ့နော်အဲ့တော့တတ်တယ်ဆိုတာဟာလည်းမပြောတတ်ဘူးရနော်အဲပြောတော့ပြောကြတယ်ဟုတ်နော်သူသွားတတ်တယ်အဲစားတတ်တယ်စကားပြောတတ်တယ်တဲ့ဒီလိုတော့ပြောတာပေါ့နော်ဒါစကားအဖြစ်နဲ့ပြောကြတာကြီးကနော်လေလုတ်တတ်တယ်ကုံသွဲတတ်တယ်ဈေးရောက်တတ်တယ်တတ်တာတွေပေါ့နော်နိုင်ငံရေးတွေလည်းလုတ်တတ်တယ်အစားရှိတွေပေါ့နော်အဲ့လိုစစ်သားတွေကလည်းစစ်ကိုတိုက်တတ်တယ်တတ်ပဲဗျာတော့သူတို့ကအဲ့တတ်ပဲပြောတယ်အဲ့တတ်တာပဲညာခဲ့တယ်ဆိုတော့တတ်တာအကောင်ထည်ပြစရာမရှိတာဟုတ်ဗျာအကောင်ထည်ပြစရာမရှိဘူးလို့ဆိုတာအဲတိုက်တတ်လို့မလို့တိုက်နေတာလည်းမဟုတ်တာနော်အဲ့လိုပဲစားတတ်လို့မလို့အမြင်စားနေတာလည်းမဟုတ်ဟုတ်တယ်လားနော်အဲ့လိုဆိုတဲ့အခါကျတော့စားတတ်တယ်ဆိုတာဘယ်မှာတော့ဟာတွားတတ်တယ်ဆိုတာဘယ်မှာတော့ဟာနဲ့ပြောကျင်စရာကြီးပေါ့เนาะမရှိဘူးဆိုပြီးတော့ပေါ့ဗျာเนาะအဲ့လိုကိုပြောကျင်စရာကြီးအဲ့တော့လူကိုမြင်တာကတော့ခုနလိုလှုပ်တာကိုတည်တယ်ဟုတ်တော့အဲလှုပ်တာကိုတည်တယ်အဲ့ဒီလှုပ်တာကိုဖြစ်စေတာတော့မှမဲတိလို့လှုပ်ဖြစ်စေတာလို့ဆိုတာပြောလဲတိတ်ကြီးဒီသဘောမထားမိကြဘူးဗျာเนาะအဲ့လိုသဘောမထားမိတော့ဩလှုပ်တာကသူလှုပ်ချင်ရှိလှုပ်လိုက်တာပေါ့ဟောဒီလိုဖြစ်သွားတာပေါ့เนาะဟုတ်ပါဗျာအဲ့လိုပဲတိတာလည်းပဲသူ့ဘာသာသူတိနေတာလို့ပဲထင်တာဗျာနော်တိတာကိုဘယ်လိုဖြစ်လာစေတယ်လို့
ူအကြောင်းမဟုတ်ပဋိစ္ဆာသမုပ္ပါဒ်မလောက်တာဘူးပေါ့နော်ပဋိစ္ဆာဆိုရယ်ဒီတိတာကိုဖြစ်စေတဲ့အကြောင်းကဘာလို့မသိဘူးဟုတ်နော်တိတာကိုတိတာလို့ပဲသိတယ်ဘာကြောင့်ဖြစ်စေတာလို့ဆိုရယ်ဟာမှန်တော့ရသော်ဗျာပဋိစ္ဆာသမုပ္ပါဒ်လို့ဆိုရယ်ပဋိစ္ဆာဆိုတာကအကြောင်းကိုတွဲပြီးတော့သမုပ္ပါဒ်ဆိုတာသမုပ္ပါဒ်ဆိုတာသမုပ္ပါဒ်ပါဟုတ်ရနော်သမုပ္ပါဒ်ဆိုတာဖြစ်တည်တာပဲနော်ကတိတယ်ဆိုရယ်ဖြစ်တည်ချက်ကလည်းဩအကြောင်းတွဲပြီးတော့ဖြစ်တာပဲဆိုတာပြောမှာမဟုတ်လားဗျာတခါလုတ်တယ်ဆိုရယ်ဖြစ်တည်ချက်ကလည်းဩသူ့ဘာသာသူလုတ်တာပဲလို့ဟောဒီလိုသိတာမဟုတ်လားဩအတိကိုတွဲပြီးတော့အတိဆိုရယ်အကြောင်းကိုတွဲပြုတ်ပြီးကြလားလုတ်တယ်ဆိုတာဖြစ်တာလို့ဆိုတာမသိဘူးရတော့အဲ့တော့လူကတော့လုတ်တာကိုလုတ်တယ်လို့ပဲသိတယ်သိတာကိုသိတယ်လို့ပဲသိတယ်သိတာရဲ့အကြောင်းလည်းမသိဘူးတိရရဲ့အကျိုးလည်းမသိဘူးဟုတ်ပါလားအဲလှုပ်တာကြတော့လေလှုပ်တာကိုလှုပ်တယ်လို့ပဲသိတယ်ဗျာနော်အဲလှုပ်တယ်လို့သိတယ်ဆိုလှုပ်ရခြင်းအကြောင်းကြောင့်လို့သူကလှုပ်တာမဟုတ်လားဟုတ်ပါဗျာလှုပ်ရခြင်းအကြောင်းဖြစ်တဲ့အတိမရှိရင်လှုပ်လို့မဖြစ်ဘူးဗျာနော်တခါလှုပ်တဲ့အတွက်လည်းပဲလှုပ်တဲ့အတွက်တခါအဲလှုပ်ခြင်းကိုထောက်ထပြီးကြလားသိတယ်ဆိုတာလည်းဖြစ်ွားတယ်လို့ဆိုတာမသိဘူးဗျာနော်လှုပ်ခြင်းရဲ့အကြောင်းဆိုတဲ့အတိဟာအလို့ရဲ့အကြောင်းဟုတ်ပါနော်အဲတခါလုဒ္ဓကြောင့်လို့ဖြစ်ပေါ်တဲ့အဖြစ်ကဘာလို့ဆိုတော့အတိပြန်တည်တာပဲဗျာနော်အတိပြန်တည်တာဆိုတော့အရင်တည်ပြီးသားပြန်တည်ရတာဆိုမဟုတ်ဘူးဟုတ်ပါနော်အရင်တည်ပြီးသားပြန်တည်တာမဟုတ်ဘူးဟိုပေါ်လွင်မို့ရတယ်ခုနကပြောနေတာဗျာနော်အဲဘာပြောနေရလဲဆိုတော့ဟုတ်ပြီလုတဲ့လူကလုတတ်သွားတယ်အဲလုတတ်သွားတယ်ဆိုတော့သူကလုတတ်တာပြဆိုတာဘာရှိလို့လဲလို့ဆိုရင်လဝါနဲ့လုတ်တတ်တာလဝါပဲရှိတာပဲမဟုတ်လားသူမလုတ်တတ်တော့လည်းလဝါရှိတာပဲဗျာနော်လုတ်တတ်တော့လည်းလဝါပဲဗျာနော်အဲ့ဘသက်နဲ့စားတတ်တယ်လို့ဆိုတာဟာတကယ်တော့စားတတ်တာဆိုတာဟာဘကဲဘယ်တော့စားတတ်လို့လဲဟုတ်တော့လားတော့သူ့ဘသက်ထဲကဘသက်ရှိတာပဲမဟုတ်လားအဲ့လိုသူသွားတတ်တယ်ဆိုတော့လည်းသူ့ခြေထောက်ပဲရှိတာဗျာနော်အဲ့သွားတတ်တယ်ဆိုတဲ့ဟာကြီးဟာခြေထောက်ဒီပါဆိုတခုပြကြရရှိဘူးရတော့တွားနေတုံးတော့ပြလို့ရတာပေါ့ဗျာနော်အကိုနောက်ကြကြခဲ့တဲ့ခြေောက်ကိုတုပ်လိုက်တယ်နှုတ်ပြီးနောက်ရှေ့ရောက်နေတဲ့ခြေောက်ရဲ့ရှေ့ကိုရောက်လာရောက်သွားအောင်အတွက်အဲ့နောက်ကခြေောက်ကိုနှုတ်ပြီးကြလားခြေလှမ်းလိုက်တယ်ဒါဆိုရင်တော့တွားတတ်တာတွားတာရှိတာပေါ့နော်အတွားနေတုံးပဲတွားတာရှိတာဗျာနော်တွားပြီးသွားရင်တော့တွားတာရှိသေးတော့ရလားဗျာရှိတော့ဆွဲနေတာပဲဖြစ်တော့တယ်ဆွဲနေတာမမြင်ရဘူးညာဟုတ်တယ်လားเนาะသွားတတ်ပုံကြီးဆွဲနေတာပြလို့မရဘူးเนาะမမြင်ရဘူးအဲမမြင်ရတဲ့အခါကျတော့ဒါဩသွားတာကသွားပြီးပြက်သွားတာမရှိတော့ဘူးဘာမှမရှိတော့ဘူးတဲ့ဟောဒီလိုပြောတာမဟုတ်လားညာဟုတ်ပါဘူးအဲဘာမှမရှိတော့ဘူးလို့ဆိုရင်တော့ဘာမှမဟုတ်ဘူးလို့အထိပယ်ရောက်တာအထိပယ်ဘာမှပေါ်တော့ဘူးဟုတ်လားဟုတ်ပါအဲ့တော့တစ်ခုတိုင်းတစ်ခုတိုင်းကအဲ့ဒီတစ်ခုဖြစ်ဖို့အတွက်အကြောင်းရှိတယ်ဟုတ်ပါတော့အကြောင်းကိုတွဲပြီးတော့မှပဲအဲ့ဒီဖြစ်ကဖြစ်တာဗျာနော်တခါဒီဖြစ်ကတော့ဒီတိုင်းနဲ့ဖြစ်ပြီးတော့ဘာအကျိုးမှမဖြစ်တော့ဘူးလားဆိုမဟုတ်ဘူးအကျိုးဖြစ်တာပဲဗျာနော်အဲ့ဒီဖြစ်တာလည်းပဲဘာအကျိုးဖြစ်စေသလို့ဆိုရင်တော့နောက်ထပ်တခါလဲတတ်တယ်ဆိုတဲ့ဟာဖြစ်တာပဲမဟုတ်လားဟုတ်ပါတယ်ဩလုတ်ပြီးလို့ဆိုရင်လုတ်တတ်သွားတယ်ဆိုတာဖြစ်တာပဲမဟုတ်လားဖြစ်ပါတယ်လုတ်တတ်တာသူ့စီမှာကြံခဲ့တာကိုလူတွေမသိဘူးဗျာနော်မသိလို့မလို့လုတ်တတ်တယ်ဆိုတာဘာလို့မသိတာဗျာနော်အခုတော့လုတ်တတ်တယ်ဆိုတာဘာလို့မသိတာမဖြစ်ဖို့ရတဲ့အကျိုးကနေပြီးတော့တတ်ဆိုတဲ့အရာလေးကိုပြောနေတာဗျာနော်တတ်ဆိုတာဘာလို့ဆိုတော့ဝိဘက်ပဲနော်အဲဝိဘက်ဆိုပြီးတော့ပါဠိနာပါဠိစာပေကြီးကိုခေါ်တော့လို့ပိုးတော်မဝေးသွားပြီလို့ပြောချင်ကြာကြီးဗျာနော်တကယ်တော့ဝိဘက်ဆိုတာဘာလဲဆိုကိုကိုပဲကိုကိုရဲ့ငကွားနဲ့မတူတော့ဘူးမလုတ်တတ်တော့ရကိုကိုနဲ့လုတ်တတ်တဲ့ကိုကိုတူမလားဗျာတူပါဘူးခင်ဗျာစကားမပြောတတ်တဲ့ကိုကိုနဲ့စကားပြောတတ်တဲ့ကိုကိုတူမလားဗျာတူပါဘူးဗျာလမ်းမတော်တတ်သေးခင်ကကိုကိုနဲ့လမ်းတော်တတ်တဲ့ကိုကိုတူမလားဗျာနော်အာပိဿာရှိအောင်လုတ်ခါမှာပိဿာကလည်းပဲရှေ့တော့မရှိခဲ့ဘူးအခုလုံးလုံးလိုက်လို့ဘလို့ပိဿာနေရှိလာပြီစေဒီပိဿာမရှိတော့ကလူနဲ့ပိဿာရှိရလူတူလို့လားဗျာတူပါဘူးဗျာတူဗျာနော်အဲအဲ့လိုပညာသင်နေဆိုတာလည်းပညာတတ်ခြင်းလို့ပညာသင်တာမဟုတ်လားအဲသူပညာတွေသင်နေဆိုတာသူပညာသင်တာကတော့ဥမာလို့အာ10နှစ်လည်းဖြစ်ဖြစ်ပဲ15နှစ်လည်းဖြစ်ဖြစ်ပဲဟုတ်နော်အနည်း20အသိလည်းဖြစ်ခြင်းဖြစ်မယ်ပေါ့ဗျာကဲသူပြည့်အဲ15နှစ်လောက်တက်လိုက်ရဲ့ဘက်ချာလာဘွဲ့တစ်ခုရအဲဘာစတာဘွဲ့ရအောင်လဲနည်း20လောက်ထိတက်လိုက်ရအဲအသိလောက်30လောက်ဆိုလို့ရှိရင်တော့ဟောပါတစ်ခုထိလည်းပဲသူ
တောက်တယ်ဆိုတာဗျာသူ့တတ်တရားဘာထိတတ်ဆိုဘာကူထိတတ်တယ်ပေါ့နော်အဲ့လိုဘာကူထိတတ်လို့သူ့ကိုပြသမှာဆိုလို့ရှိခဲ့ဘာကူကဘယ်အတက်မြတ်ပေါက်လာလို့လဲနော်ဘယ်အပွေးတွေမြတ်ထွက်လာလို့လဲဘယ်တောင်တွေမြတ်တခါတည်းဖြစ်လာလို့လဲဗျာနော်အဲ့လိုဆိုတော့တတ်တာပြသမှာဆိုရင်မပြလို့မရဘူးဗျာနော်ဒါဒီလူဒီလူပါပဲဒီလက်ခြေနဲ့ဒီလက်ခြေပဲနော်အဲ့ဒါပဲမလို့တတ်တာဟာသူ့စီမှာရှိနေတယ်ဟုတ်တယ်လားရှိနေတော့တတ်တာသူ့စီမှာရှိနေတယ်လို့ဆိုရတဲ့ဟုတ်တော့ तू ကတတ်သူဖြစ်သွားတယ်လို့ပြောလိုက်တာပိုကောင်းနေကြနော် तू ကတတ်တာစီကိုသွားတာမဟုတ်ဘူးဟုတ်ကဲ့နော်တတ်တာကသူ့စီရောက်လာတာလို့ဘယ်လိုပြောရမှာပေါ့နော်သူ့စီရောက်လာတဲ့ခါကျ तू ကအရင်လူမဟုတ်တော့ဘူးတတ်တဲ့လူဖြစ်သွားပြီဟုတ်ရနော်တတ်တဲ့လူဖြစ်သွားပြီဆိုနောက်လူဖြစ်သွားပြီကနော်အဲဘိရှူတဲ့လူကဘိရှူတတ်တယ်ကနော်ဘိရှူတတ်တဲ့အခါကျတော့ဒီသူကဘာဖြစ်သွားလို့ဆိုတော့ငါကဘိမသားခင်တော့ဟာဟုတ်သေးတော့ရဲ့လားဗျာဟုတ်တော့ဘူးသူကဘိသာလူဖြစ်သွားပြီပေါ့နော်ဒါဘာဖြစ်လို့လဲဆိုရင်သူဘိသာတတ်လို့ပေါ့နော်ဘိသာတတ်လို့ခေါ်လို့သူဘိသာလူလို့ခေါ်တာပေါ့တော့ဒါဆိုရင်ဘိသာတဲ့လူနဲ့ဘိမသားတဲ့လူတည်းအတူရဲ့လားဗျာမတူပါဘူးဗျာတူပါဘူးဗျာဘိသာတဲ့လူနဲ့ဘိမသားတဲ့လူပြောနေရတာပါသူတို့ကဘိသာဆိုတာမြင်ဘူးကျင်မှလည်းမြင်ဘူးမယ်လို့ထားလိုက်ပါတော့တော့တကယ်အကုတ်အဆုံးမှာပဲဗျငကိုလူနဲ့ကတော့မတူတော့ဘူးလို့ပြောရပါဗျာအ ਨੇ ဆုံးဆိုရင်သူတို့ကအဲတရက်ကုန်သွားပြီဆိုကြပါစို့တရက်ကုန်သွားပြီဆိုရင်မနေ့ကလူဟုတ်သေးတော့လားဗျာတော့ဟုတ်တော့ဘူးဗျာတော့မနေ့ကလူကနေပြီးတော့မနေ့ကတက်ခဲ့တဲ့အတက်တွေကိုအလေးလာလိုက်တဲ့ခါကျတော့မနေ့ကတော့မတက်သေးမနေ့ကမတိုင်ခင်ကမတက်သေးတဲ့အတက်ကကိုယ်စီမှာတက်နေပြီဆိုရင်ကဲနောက်လူဖြစ်သွားပြီဟုတ်လားဗျာအဲနောက်လူဖြစ်သွားပြီလို့ဆိုတဲ့ခါကျတော့ဒါအဲတခြားဖြစ်သွားပြီလို့ပြောကြတော့နော်အဲအဲ့ဒါကိုပြောပါစေနော်ကောင်းတဲ့လုပ်ငန်းတွေကိုလုပ်တယ်ဆိုလို့ရှိရင်တော့ဒါအတက်လုပ်ငန်းတွေလုပ်တာလို့ဒီလိုပြောရမှာပေါ့နော်အဲမြတ်စွာဘုရားဟောတယ်ဗျာမင်္ဂလာတုတ်တာမှာမင်္ဂလာတုတ်ဆိုတာကတော့သူတို့ဗမာဗုဒ္ဓဘာသာတွေလူတိုင်းကြားဘူးတဲ့အရာပဲဗျာနော်။ဘာလဲအတ္တသမ္မာပဏိတိစအိတမင်္ဂလာဗုဒ္ဓဘာသာနဲ့ပေါ့နော်။အဲ38ပါးတည်းကအဲမင်္ဂလာတစ်ပါးဟာဆိုလို့ရှိရင်အတ္တသမ္မာပဏိတိစအတ္တဆိုတာမိမိကိုယ်ကိုပြောတာကနော်။သမ္မာဆိုတာကတော့သဘောจิตပေါ့နော်။ဟုတ်တာပြောကြဆိုဖြင့်သမ္မာဆိုတဲ့စကားသဘောจิตလို့ရတာ။သဘောจิตဆိုတာတရားတရားမြတ်ထိုးจิตလို့ခေါ်ရလားမသိပါဘူးတော့အဲတကယ်တော့ထိုးจิตဆိုတာတချို့ရကြတော့လဲထိုးကြီးလို့ခေါ်ရဗျာတချို့ကြတော့လဲထိုးချင်းလို့ခေါ်ရဗျာနော်ထိုးချင်းတော့ထိုးကြီးလို့ထိုးจิตဆိုအဲကျုပ်တို့ရကြတော့ထိုးจิตလို့ခေါ်ရပေါ့ဗျာနော်ဒါအတန်နဲ့ပြောင်းပြောင်းသွားတာပါဗျာနော်တကယ်တော့ထိုးจิตဆိုတာတောင်းမှအ내ဖော်ကြည့်တန်းဆိုလို့ရှိရင်မဖော်တတ်ကြတော့ဘူးပေါ့ဗျာထိုးจิตကိုထိုးจิตလို့ပဲတည်တယ်ရကလူကြတော့ထိုးจิตလို့ပဲတည်ပါပဲဗျာနော်ဘာကြောင့်ထိုးချစ်လို့ဆိုတာကိုမသိဘူးပေါ့ဗျာအဲအဲ့ဒီဟိုရက်ကတော့ထိုးချင်းလို့ခေါ်တယ်လို့ဆိုတယ်အထိုးကြီးလို့ခေါ်တယ်ဆိုတာလေဟောထိုးကြီးကဘာလို့ခေါ်တာပါလဲနောက်တစ်ခါထိုးချင်းလို့ခေါ်တာတွေ့ကြရတာဆိုတာကနော်ဟောထိုးချင်းလို့ခေါ်တာတော့ဟောထိုးထားမဲ့နေရာလေးရဲ့မှန်ကန်တဲ့သူ့ရဲ့ကျင်းနဲ့ကျင်းမြောင်းတဲ့ဟာလေးကိုထိုးချင်းခေါ်တာဟုတ်ရနော်အဲအဲ့လိုတချို့ကလည်းထိုးချင်းလို့ခေါ်ရကနော်တကယ်တော့ထိုးကြီးကနေထိုးကျင်ထိုးကျင်ကနေထိုးကြီးထိုးကြီးကနေထိုးကြီးအဲ့လိုတွေဖြစ်သွားတာပဲဗျအတန်နေပြောင်းသွားတာနော်ဒီကားလုံးကတော့အတူတူပဲဗျနော်တူတူပဲလို့ဆိုတဲ့ခါကျတော့ဟောဒါတွေကပြောလို့ဆိုရင်တော့အဲလူကတတ်တာရှိရပါပဲမဟုတ်လားဗျနော်အဲ့တော့သူ့စီမှာတတ်တဲ့အရာတစ်ခုကကျင်းကြံနေတာဖြစ်တဲ့အတွက်သူအကောင့်တစ်ကောင့်ဖြစ်သွားတာဗျနော်အဲအကောင့်တစ်ကောင့်ဖြစ်သွားတယ်ဆိုရင်တော့တကယ်လို့များအတ္တကိုယ့်အတ္တကိုဟုတ်တော့တမ္မာတခါတည်းအဲထိုးချင်းကြကြလေးပေါ့နော်အဲကြကြလေးနဲ့ပဏိတိထောက်တည်လိုက်တယ်ဆိုတော့ကြာနော်အဲတကယ်ကိုပဲကိုနေရာသွားထားလိုက်ဒီနေရာသွားထားလိုက်မဟုတ်ဘူးညာနော်အဲထိုးရဲ့အဖျားသွားထားလိုက်ထိုးရဲ့အရင်သွားထားလိုက်ထိုးရဲ့အလဲသွားထားလိုက်ဆိုရင်တော့လည်းပဲသူကထိုးချင်းမပါပဲနဲ့အထိုးထမ်းတာဖြစ်သွားပြီပေါ့နော်ပဏိတိရတော့ဒါသူထမ်းထောက်တာပေါ့နော်အဲ့ဓာတ်ဆောင်လိုက်တာကသူကကြောက်တဲ့နေရာမှာထားဆောင်တာမဟုတ်ဘူးသူကထိုးခြင်းနဲ့ထားဆောင်တာပေါ့နော်ထိုးခြင်းနဲ့ထားဆောင်တာဆိုတာစီးကြကြစနစ်ကြကြလေးပေါ့နော်အဲအဲ့ဒီစီးစနစ်ကဘာလို့လို့ဆိုရင်တော့
kama dukkhalika niyoga ye adagila utha niyoga ye ko ti tha lai da ba ya no eh kama dukkhalika niyoga so ason ta khu yauk ta bi ti tho wa ti tho tha ma ba ya ho adagila utha niyoga so lo chin le ho ta phat so mo yauk ta ya bi ti tho tha ma ba ya no a le cha cha da tho chin ne tha ne pou ta ma ho bu ba ya eh lo phit de twe lu ha a pyo ri lou de ni ri do lou pyo ni de ya Pio lobi nibi me tija jasi ni jaja rine pio la luta ni la moho hulu solution arafie ta ma bini di moho hulu solution jasa no ta ma bini di sura ta ma son lewe miau si ne hi ada kilometa mega ta son lewe miau si ne hi ho solution la lobi no ta ma son lewe ta wuta ne kama miau si hu mezo zong lewe tuta ne kama miau si hulu solution Oh, tama beniti, tujuan, no? Beniti sekarang, tanah kau dia apa, bebas, no? Elu sudah kerja lo. Ya, bahaya lo sudah. Ku ada gula, tama beniti piang lo, melu, tujuan apa, ya? Tapi lo tama beniti piang lo lu sekarang, era udah mampir kala, amya sumpir kala, bebas, tujuan apa lah, ya? Tapi lo ni bang melu tujuan apa, bebas, no? Kau, no? Ayo, jodoh. Ada asal lewe muli jadu buta wala le jau ni jara ya no. Elu jau ni jara ya kacaro. Siap ye. Edi ada wu. Tama beniti piang lo me elu tau biogye wibo no. Tama beniti wu nema pota do. Ada asal wu go pahama wadi wu ya tilu pien ya bo no. Kulo giwe yule ya rong malulu malulu go tinggo ya la bo no. Tegero tama beniti lu suraga. Tama jaja. Hobe no, utama dekhi do, utama dengga baru, utama wasa, utama daru, adiwaru, no. Nah, wayamaru, wiriya, wayamaru, tadi do, tadi do sura. Dariya megi sijja kobya. Dariya megi sijja mama, utama bala ya, no. Kau utama beni di sura, ada. Di sijja ku, kau diau, biola bala, ya, no. Di sijja ku, kau dia kama, wekane ni ada kau dia, no. Tama beniti pshibak lah ya. Daja wolun, Vaisa beniti ni ga pshizhe zho. Vaisa beniti shwa pari rosi no. Kuna vyo le kama aso ne le nire. Hov no, yuba yuba aso ne le le. Tansao ne, hov no. Era wo ta Vaisa. O le beniti yu tsubyo amma no. Elu Vaisa beniti ne mho phe ne saudi lu shi ye. Ta tama beniti pshida mo no. Ero gogo ta เท่าที่กูเว้ยเบี้ยสับเบี้ยเบี้ยอะไรพอละไอ้กูเท่าที่กูเว้ยเบี้ยอะไรสิเนาะอ๋ออาจารย์อาจารย์น้องน่าท้อรู้ใช่ไหมแกเบี้ยอะไรเลยเว้ยอาจารย์โอ้ที่แกกูตากูอ่ะไหมกูอาจารย์ไหมกูอากูอ่ะไหมรู้เบี้ยอะไรพอละเบี้ยโอ้ยน่าท้อพอดีอะไรเด็กข้าอาจารย์ตัวอากูบุญเนี่ยเลยเขาจะรู้เบี้ยอะไรพอละเบี้ยเออรู้สิเนาะแต่ไอ้ที่อาจารย์เลยอากูเล่าเป็นเรื่องมาแล้วสิเนาะอาจารย์อาฮีดูดันดีน่ะสุดยอด แต่ค่ะเลยกูกูยืนยันเดี๋ยวเขามาทำเนี่ยเดี๋ยวว่าจะเนาะตามมาเป็นนิติพิเศษเนี่ยเอาไว้เนาะตามมาเป็นนิติพิเศษเอาเท่าไหร่เท่าดีนี่ละกูอาจจะน่าฮีดูทันดีนะกูกูจะขายยืนยันเดี๋ยวเขามาพิจารณาแล้วจะรู้สูตรอะไรเนาะแกเอ็นรู้มีอะไรพิเศษเนาะกูก็เลยรู้ที่ชาบูจะมีสูตรจะรู้มีอะไรเหมาละเอ็นรู้สูตรรู้ว่าแต่แกจะรอตามมาเป็นนิติอะไรเนี่ยที่ชาเนี่ยกูเนี่ย ไม่ใช่ชาดีเลยค่ะเจ้าคุณรู้อากูอับรู้ที่รู้อากูอับรู้รู้ผิดหน้าบ่เนาะเออลูกชิดเด็กค่ะเจ้าคุณกูอามกูรู้กูว่าไปดูอากูอับรู้รู้ผิดหน้าบ่เนาะเออมันนี่รู้อดีตเนี่ยเล่าไรบีอากูเล่าเดี๋ยวเล่าเนี่ยอ๋อดีทั้งหลังเนาะเอรีอดีตเนี่ยแต่ถ้าที่นี่เล่าไรบีสิเนาะมันนี่อดีตเนี่ยเล่าด่านเนี่ยที่นี่อดีตเนี่ยเล่าด่านเนี่ยมาดูรอว่าเนาะ อุบาริกูบางเลดคู่ลูลูทาเลดเอติดตามไปคู่เขาเขาเนาะมันนี่ตรงนั้นทานเนี่ยติดตามเขาทานเนี่ยที่นี่ทานเนี่ยติดตามเขาทานเนี่ยเจนอ๋อถูกต้องเนาะจะคู่เรื่องคู่ตัวนี้เราที่จะโจดูลานี่ไปเป็นรูดูลาเราลงไม่รู้เสียเออลูลูยังไงนี่ไปเนาะที่ลูกก็เล่นจัดตัวเราอย่างเนาะจัดตัวไปรู้สึกเลยขัดใจเราที่ลูลูจัดดูพี่ตัวเราเนาะที่ลูลูจัดดูพี่ตัวเราเนาะ ถ้าเราโดนลูกตาดูพี่เดือดร้อนเดี๋ยวที่ยังกังเลยบ่เนาะเออไอ้ลูกสาวเออลูกตาตัวพี่ลูกสาวเนาะที่ลูกก็รู้เสีย
ดาเปิ้ลโลเมลุสราต้องคงตีหาบ่ล่ะเปียเอลุต้องคงตีวีลุสเองก็รอตัวนี่ภิโรตะคาดีเลุเลุเตะคามาตะเจจอนจังจินเนี่ยเลุดอกมาบ่เนาะเอจอนจินเลุวีลุสิเนาะตะนี้แท้ตะเนี่ยก็รอสิปูปูภิโรตุ๊ดเตะตุ๊ดเตะบ่ตั้วไปล่ะเปียอ่าอัตตะตามาปณีติผิดตาเว้ยเปียเนาะโหอัตตะโหตามาปณีติผิดออกฉ่อลุงโหลตามาปณีติဖြစ်တာပေါ့တော့အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဣဒံမင်္ဂလာမို့တူပါအဲ့ဒါတော့ဖြစ်အမျက်ဆုံးမင်္ဂလာဖြစ်တယ်လို့ပြောတာဗျာနော်အဲ့တော့ဆိုလိုတာကတော့ဖြင့်ဒီကျုပ်တို့တွေကဒီကိုအတ္တကိုကိုကနေလှုပ်လိုက်တာကတကယ်ကိုဖြောက်မှတ်တဲ့အရာကိုလှုပ်တယ်လို့ဆိုလို့ရှိရင်ကျုပ်တို့အဲဖြောက်မှတ်တာကြောင့်ဖြစ်တဲ့ကိုကပေါ့ဗျာအဲ့ဒါကိုလှုပ်တတ်တဲ့ကိုပေါ့နော်အပြောင်းပါတာကိုဖျောက်လုတ်တတ်တဲ့ကိုဟာအတပဲဗျာနော်ကိုလုတ်လိုက်တာအဖြစ်ကောက်တိကောက်ကိုရနေတယ်လိမ့်တိလိမ့်ချာလိမ့်ဖဲတွေဖျောက်ဖြစ်နေတယ်လို့ဆိုလို့ရှိရင်အဲ့ဒီအတကြီးကတော့ဖြစ်ဒါပြောမစင်တော့တကယ်အတုံးကြတဲ့အတဟုတ်ပါမလားဗျာဟုတ်ပါအဲ့ဒါဆိုရင်တော့အဲ့ဒီအတတော့အတပဲလို့ပြောကြလို့နော်မဟုတ်တာလုတ်လေအဲလိမ့်တိလိမ့်ကိုနဲ့ကောက်တိကောက်ခွေရတာဖြစ်မှာပဲဗျာနော်ဟုတ်တာလုတ်ရင်လည်းဖျောက်နှိဖျောက်မှာတော့ဖြစ်မှာပဲမဟုတ်လားအဲ့တော့အဲ့လိုမျိုးလို့ဖြစ်တာကိုကြည့်ပြီးသလား။အော်အကျိုးမဖြစ်တဲ့ဒီအတ္တထောက်တာကြီးဟာအနတ္တဖြစ်တာပဲပေါ့နော်။အကျိုးဖြစ်တဲ့အတ္တကိုထောက်တာကြတော့ဒါအတ္တပဲလို့ဒီလိုပြောတာပေါ့ဗျာနော်။ဒီအတ္တနဲ့အနတ္တကိုကိုလည်းပဲတို့တို့လူတွေကမကွဲနေကြဘူးဗျာနော်။တကယ်တော့ကိုလှုပ်တာကဘာကြောင့်လှုပ်တာလို့ပါလဲသိတာပါမဟုတ်ပဲနော်။ကိုသိတာလည်းပဲဘာကြောင့်သိတာလို့မသိတာဆိုတဲ့ခါကြတော့ဘာကြောင့်တည်တာလို့မသိသူ့ဘာသူတည်ရင်သာတည်တာပဲလို့ဖြစ်ရောတခါတည်တဲ့အခါကျတော့လေကိုလုတ်ချင်တာအဲဘာပဲဘာဖြစ်စီမှာလို့ဘာလို့ကိုလုတ်တည်မှာလို့ဆိုရင်တော့အာသူလုတ်ချင်တာလုတ်ပါပဲလို့အကျိုးလည်းမသိဘူးအကြောင်းလည်းမသိဘူးညာတည်ရခြင်းရဲ့အကြောင်းလည်းမသိဘူးတည်ရခြင်းကြောင့်ဖြစ်ပွားတဲ့အကျိုးလည်းမသိဘူးတခါလုတ်ရခြင်းရဲ့အကြောင်းလည်းမသိဘူးလုတ်ရခြင်းကြောင့်ဖြစ်ပွားတဲ့အကျိုးလည်းမသိဘူးလို့ဆိုတဲ့အခါကျတော့သူတို့ကပြောသေးတယ်ဗျာပစ္စုပန်တဲ့တဲ့ကြည့်ရပါဆိုမျိုးတော့ဗျာနော်ဒီပစ္စုပန်တဲ့တဲ့သာကြည့်လို့တော့လူပါလို့လို့ရပါလဲပေါ့ဗျာနော်ပြောကျွန်တော်အချိန်စရာလေးကတိလငင်းရောက်နေတဲ့အချိန်လေးကိုပစ္စုပန်လို့ပြောတာဆိုတဲ့ခါကျဒါတဲ့တဲ့ပဲကြည့်ပြီဆိုရင်တော့ပဲရှိသိမှလဲဗျာနော်အဲလူစရာတော့ကိုလောက်တာဟာဘာဖြစ်မှလဲပြောပြီးတော့ရှင်းလေကြည့်ရပါဗျာနော်အဲဒီခါလေးကိုလောက်တဲ့ဟာကလည်းပဲအော်ဘာကြောင့်လုံးမယ်လို့ဆိုတာမျိုးလေးကလည်းရှိရမှာမဟုတ်လားဗျာလုံးဝချင်းရဲ့အကြောင်းလည်းသိရမယ်လုံးဝချင်းရဲ့အကျိုးလည်းပဲသိရမယ်သိရခြင်းရဲ့အကြောင်းလည်းတခါသိရပဲသိရခြင်းရဲ့အကျိုးလည်းပဲသိရမယ်ဗျာနော်အဲ့တော့လုံးဝချင်းရဲ့အကျိုးကဘာဖြစ်ပါတော့ဆိုတော့လုံးဝချင်းရဲ့အကျိုးကစောရဲမှပြောတော့တတ်တဲ့ဖြစ်တာအကျိုးပဲပေါ့တော့မှန်ပါဗျာကဲလုံးပြီဆိုရင်လုံးတတ်တဲ့သူဖြစ်တာအကျိုးပဲအဲလုံးတတ်တဲ့သူဖြစ်တာဆိုတာဟုတ်အတုတရားလို့ပြောတယ်ပေါ့ဗျာ။မှန်ပါဗျာ။အဲ့ဒီအတုတရားလို့ဆိုတာတော့မဟုတ်တာမှအတုတရားပါဗျာ။နော်။ဟုတ်တဲ့လုပ်ငန်းစီတော့သူ့အတုတရားလို့သူပြောကြမလို့ပါဘူးလို့သူပြောကြပါလို့နော်။ဘာလို့ဆိုတော့သူကမကောင်းတာတွေပဲပြောဆိုဗျာ။နေပြီးတော့မတရားတာတွေကိုဒီခေါ်ထုတ်ပြီးတော့ဟောပြောတဲ့ခါမှာတော့သူကအတုတရားကိလေသာရဲ့ဟုတ်တော့ဒီပရိယုဋ္ဌာဏကိလေသာရဲ့ဝိတိကပကိလေသာရဲ့လို့ဆိုတော့ကိလေသာလို့ဆိုတဲ့ပူပါဇာအချက်၃ချက်ပေါ့ဗျာနော်အနုတရားကလည်းပဲပူပါဇာပဲဟုတ်တော့အဲသူအိတ်နေတဲ့ပူပါဇာပေါ့နော်နောက်တစ်ခါကျတော့ပရိယုဋ္ဌာဏကိလေသာကြတဲ့ခါကျတော့ကိလေသာပူပါဇာဆိုတဲ့ခါကျတော့ပရိယုဋ္ဌာဏဆိုရင်ထကြွနေတယ်အေးဒီဟာတော့ငါမလုပ်ရဘူးဒီတိုင်းဥပါထပြီးတော့ကိုလုပ်ကိုလုပ်ပါမယ်နဲ့ဆိုတော့ဟောထလာပြီပေါ့နော်လုပ်ရှင်သေးဒီတားကြွလာတဲ့ခါကျတော့အဲဝိတိကမကိလေသာဆိုပူပါနေကြည့်ရဲ့လွန်ကျူးတဲ့ကိလေသာပေါ့ဗျာနော်အဲထပြီးတော့လုတ်ကိုလုတ်တယ်ကွာဒါနဲ့ခုတ်ပြလိုက်ပါဆိုခုတ်လိုက်ပဲဟုတ်ဘူးနော်အဲသူမျိုးပြည့်စီကိုခိုးပြလိုက်ပါဆိုလည်းခိုးပြလိုက်ပဲဖြည့်စီပြလိုက်ပါဆိုလည်းဖြည့်စီပြလိုက်မယ်နဲ့တွားနေပြီးတော့ဒီလိုမျိုးလို့ခိုးပြလိုက်တာတတ်ပြလိုက်တာကြီးလုတ်ပြီလို့ဆိုတော့ပူပါစရာလုတ်တာပဲမဟုတ်လားအပူပါစရာဒါလွန်ကျူးတဲ့ကိလေသာလို့သူပြောတာပေါ့နော်အလွန်ကျူးတဲ့ကိလေသာဆိုတာကတော့ပူပါစရာကောင်းတဲ့လွန်ကျူးချက်ပေါ့နော်အဲ့တော့ဒီချက်၃ချက်ကတစ်ခုတစ်ခုชาจาเล่နေတယ်လို့ဆိုတဲ့အကြောင်းလေးကိုပြောတာเนาะအဲ့တော့အဲ့ชาလက်နေတယ်လို့ဆိုတဲ့အကြောင်းလေးကိုပြောတာဖြစ်လေပရိစ္ဆသမုပ္ပါဒ်ဒါလို့ပြောကြပါဆိုเนาะအဲ့တော့ပရိစ္ဆသမုပ္ပါဒ်မှာဒီနေ့ပြောတာလေးကတော့ဈာကမြည်စီလေးတစ်ခုဒါကျုပ်တို့ပိုးလာတာပေါ့เนาะအဲ့တော့ဘာပိုးလာတယ်လဲလို့ဖြစ်เนาะလုတ်ပြီးနောက်သိတာမဖြစ်ခဲ့ဟုတ်เนาะ
ဒီအလုံးအိတ်အသည့်အိတ်နေတာရှိတယ်ပေါ့နော်အသည့်အိတ်နေတဲ့သူကတော့သူကတော့အဲလှုပ်တဲ့သူနဲ့တိတဲ့သူဆိုတာလေခဏတစ်ဖြုတ်ကလေးလှုပ်တာတိတာလည်းခဏတစ်ဖြုတ်ကလေးတိတာအိတ်တာကတော့အကြာကြီးအိတ်နေပါလားအကြာကြီးအိတ်နေဖြစ်တဲ့အတွက်အဲ့ဒီလူကရှိဟုတ်နော်အဲ့ဒီလူကရှိနေတော့အဲ့ဒီလူအိတ်နေတဲ့လူကဘာဖြစ်နေလို့ဆိုတော့အဝိဘကြီးလို့ဒီလိုပြောရတဲ့ဟာပေါ့ဗျာနော်အဲကျွတ်တော့တိကြရတာကအဲ့ဒီအိတ်နေတဲ့ဟာကြီးပဲတိကြရတာဗျာနော်ဘယ်သူဘယ်ပညာတွေတတ်လို့လဲပဲသူ့ကိုသူ့ပညာပဲလို့တတ်ပါတယ်လို့ဆိုရအောင်စမ်းတတ်ပြီးမပြရဲမသိဘူးဗျာနော်အဲသူလောက်တာမမြရဲလဲမသိဘူးဗျာသူ့အနေနဲ့ကတော့ဒီလူဒီလူပဲအဲဟိုလူကလည်းပဲဒီလူဒီလူပဲပေါ့လားဟိုလူဟိုလူပဲပေါ့ဗျာနော်ဟောအဲ့လိုပဲဆိုတဲ့ခါကျတော့လူတွေကိုမသိဘူးဗျာဟုတ်လို့ဆိုအိတ်နေတာဖြစ်လို့ပဲနော်အဲသူလှုပ်တတ်တဲ့ဟာတွေကသူ့စီမှာအိတ်နေတာဟုတ်ဗျာနော်သူ့စီမှာအိတ်နေတာတွေဆိုတဲ့ခါကျသူမပြောရင်သူမပြရင်ကျွတ်တော့သူ့ကိုမသိတော့ဘူးဗျာနော်အဲအကြောင်းမလို့ကျွတ်တော့နေတော့လူလူချင်းလည်းပဲသိခဲကြတယ်လို့ပြောမှာပေါ့နော် तू ကပြမှ तू ကပြောမှကျွတ်တော့နေသိကြရမှာမဟုတ်လားအဲလို့ဆိုတဲ့ခါကျတော့ဟောတယောက်နဲ့တယောက်လည်းမသိကြဘူးမသိဘူးလို့ဆိုတဲ့ခါကျအခင်နေပါလေလဲမှားမြင်နေပါလေလဲမှားပေါ့ဗျာအဲ့လိုဖြစ်ပြီးတော့ဒီအနုတ္တယကိလေသာဖြစ်တဲ့လူကနေပြီးတော့တစ်ခါထပ်ပြီးတော့အာယုန်နေကိုမြင်လိုက်တာတို့ကြားလိုက်တာတို့ဖြစ်အောင်သူကမျက်စိနားတွေဖွင့်ထားတာမဟုတ်လားဖွင့်ထားတော့အုံနောက်ထဲကိုအစ်စ်ရောက်လာမြင်စရာမြင်တာတစ်ခုခုကြားတာတစ်ခုရောက်လာပြီးဆိုတော့အယေအနုတ္တယကိုလှုပ်နှိုးလိုက်ဟုတ်နော်လှုပ်နှိုးလိုက်ပြီးဆိုတဲ့ခါကျဟောအယေအနုတ္တယနေပြီးတော့ထလာပြီဗျာနော်ထလာတဲ့ခါကျပါအဲ့ဒါပါအာအတိဖြစ်သွားတာပေါ့နော်မဟုတ်တဲ့အတိတွေပေါ့ဗျာနော်အဲ့ဒီမဟုတ်တဲ့အတိတွေဖြစ်လာပြီဆိုတော့အဲ့ဒီအတိတွေကနေပြီးတော့ပဲမဟုတ်တဲ့အလုပ်တွေကိုဖြစ်စေတယ်လို့ဆိုတော့ဒါပြောရမှာပေါ့နော်အဲ့တော့ဒီဘုသုံးခုရဲ့ဒီအတိရဲ့အလုပ်ရဲ့လို့ဟောတော့ရှင်းငါရဲ့ကြီးပါဗျာနော်အတိနဲ့အလုပ်ကြောင့်နေပြောခဲ့ရနေပြီးတော့အတိနဲ့အလုပ်ကိုအလုပ်ကနေပြီးတော့အတိကိုဘယ်လိုဖြစ်စေတယ်လို့ဆိုရင်ဈာကံလေးတစ်ခုကိုအဲ့ဒါလေအလုံးကိုလည်းအရေးကြီးပါတယ်ဗျာနော်အလုံးကိုအရေးကြီးပြီမဲ့လို့လေအလုံးကိုလည်းမတိဆုံးပါဗျာနော်အဲအဲ့လိုအလုံးကိုပဲမတိဆုံးရာလေးကိုဒီကနေ့ဒါတက်ဆိုပြီးဒီကလားဟုတ်တော့တက်သူဆိုပြီးတော့ဖြစ်နေတဲ့ဟာလေကဥပမာလို့ပဲမော်တော်ကားမောင်းတက်သူထိုင်ကယ်စီးတက်သူလက်ကမလှုပ်တက်သူဘယားလှုပ်တက်သူစကားပြောတက်သူလမ်းသွားတက်သူအကုန်လုံးလူတယောက်မှာတတ်တာတွေကတော့အများကြီးပဲမဟုတ်လားအဲအဲ့ဒီတတ်တာတွေကဝိဘက်တွေဗျာနော်အဲအဲ့လိုမျိုးလို့ဒါတော့ဖြင့်အိတ်နေတဲ့ဟာတွေလို့ဒီလိုဆိုလိုတာဗျာနော်အိတ်နေတဲ့အတိပါပဲဗျာနော်အဲ့တော့အဲ့ဒီအိတ်နေတဲ့အတိကနေပြီးတော့တခြားအာယုန်ကနေပြီးတော့မြင်တာတွေကြားတာတွေရှိရသူ့လာပြီးတော့တိုက်နှိုးပြန်တာဟုတ်နော်အဲတိုက်နှိုးလိုက်တဲ့အခါကျတော့ဟောသွားနေပြီးတော့ပြန်ထပြီးတော့လာပြန်ဒီတော့တာဗျာနော်အဲ့ဒါအတိပြန်ဖြစ်လာတာလို့ဒီလိုပြောရမယ်နော်အဲ့တော့အတိနဲ့အလုတ်ရှားမှာအလုတ်ကနေပြီးတော့အတိဖြစ်ပွားစေတဲ့ဂျားလေးတွေကဖြစ်ရဖို့ဒီနေ့ပြောလိုက်တာဗျာနော်ကဲအချိန်လေးနည်းနည်းဆေးသွားပြီးဖြစ်တဲ့အတွက်ဒါလေးနဲ့ပဲကျွတ်သွားနေပြီးတော့ဟောဖြင်းကျင်ကြပါဗျာနော်ဟောငါတို့လုတ်တဲ့အလုတ်ကငါတို့မှာအတိအတက်ဖြစ်နေစီပါလားဟုတ်နော်အတက်ဆိုတာငါတို့ဒီမှာငါတို့လုတ်တဲ့လုတ်ရက်တွေအိတ်နေတာဟုတ်တော့ငါတို့လုတ်တဲ့လုတ်ရက်တွေငါတို့ရဲ့အဲအသေးဆိုတွေပြောတယ်အဲအရိုက်ပုတ်တွေလုတ်တယ်ဆိုရင်ဒီအသေးဆိုတွေရိုက်ပုတ်တွေဟာငါတို့ကိုယ်ထဲမှာအိတ်နေတာဟုတ်တော့အဲအဲ့လိုမျိုးလို့ကျွတ်တော့နေပြရပါဗျာအဲ့တော့ကိုတို့ကိုယ်ကိုယ်ထဲမှာဒီရိုက်တတ်တာတွေဆဲတတ်တာတွေအိတ်မနေခင်ကကိုယ်နဲ့ကျွတ်တော့ရိုက်တတ်တယ်ဆဲတတ်တယ်ဆိုတော့ကိုကမတူတော့ဘူးဟုတ်လားတူတော့ပါဘူးအဲ့မတူတာကိုတည်တည်ချာချာကျွတ်တော့မတူမှတိရလိမ့်မယ်ဗျာနော်အဲ့လိုတိမှကျွတ်တော့နေပြီးတော့အနုတ္တယကိုတိတယ်လို့ပြောပါဗျာနော်အဲ့လိုအနုတ္တယတိမှဒီအနုတ္တယအလျောက်တွားနေပြီးတော့အနုတ္တယရှိတဲ့အလျောက်ဘောင်းကျင်ရဲ့အရှင်းနေအတန်နေကိုတွားနေလိလာလိုက်တယ်ဆိုရင်အဲ့ဒီအရှင်းနေအတန်နေကကိုယ့်ရဲ့အနုတ္တယကိုလာလာပြီးရိုက်ခတ်တာဟုတ်ဗျာနော်အဲကိုအနုတ္တယကဤစီကြီးလှုပ်ထားတယ်လို့ဆိုရှင်အပြင်ဘက်ကတခါတည်းရိုက်ခတ်တဲ့ပြည်စီကဤစီတူကြီးဖြစ်နေတယ်ဆိုရင်အဲ့ဒီဤစီတူကြီးနဲ့များအဲ့ဒီဤစီကိုရိုက်လိုက်လို့ရှင်ဤစီကထွက်မလာဘူးလားဗျာဟောထွက်လာပြီဆိုရင်တော့ဟောထတဲ့ကိလေသာဖြစ်လာတယ်လို့ဒီလိုပြောရပါဗျာနော်ခုလည်းပဲကိုကသူများတရေပေါ်မှာချစ်တတ်တယ်မြတ်နိုးတတ်တယ်လို့ဆိုရှင်အဲကိုကချစ်တတ်တယ်မြတ်နိုးတတ်တဲ့လူဖြစ်နေတာအဲ့ဒီလူကြီးပါရှိနေတဲ့အနုတ္တယကိုချစ်စရာလေးကြိုက်စရာလေးအာယုကလေးကလာတိုက်လိုက်လို့ရှင်တော့အမလေး
နေနိုင်ဘူးငါချစ်တယ်ကြိုက်တယ်တဲ့ဟောဖြစ်ကုန်တော့မှာမဟုတ်လားဗျာဟောအဲ့ဒါအဲထလာတဲ့ကိလေသာတွေပဲမဟုတ်လားဗျာเนาะအဲ့တော့အဲ့ထတဲ့ကိလေသာနဲ့အလုတ်နဲ့ဘယ်လိုဆက်သက်တယ်လို့ဆိုတဲ့ဟာလေးကိုဒီနေ့တနားကြီးလောက်ပြောလိုက်တာဗျာเนาะအဲဒါလေးလည်းသင်ကျင်တင်ကြပါစေပွားပြနိုင်ကြပါစေလို့ပြောရမယ်ဗျာเนาะကဲဝါသာတဲ့အထိပ်မှဖြစ်တယ်ဒီကကြားရတာကိုသုံးချင်တော့ဓာတုသမောနာပေးကြအောင်ဗျာသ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 ာ